ဒီဟိုကဒေါခင်ဆုံးမွန်ဝင်လို့မလွယ်သေးဘူးလေကိရှာခိုင်းငွေလွှဲခိုင်းအောင်မစတဲ့လမပူလိုက်စုစုခေါ်စေကျွေးတာကျွေးတာငွေစစ်စစ်ပြီးတော့သူစံတော့ကပတ်သူတော့လောက်တာဆိုင်လေးမပြောင်ဘန်ဂျီရောမဘန်ဂျီနဲ့မထည့်ရနဲ့ဘလို့ထည့်မှန်းသိဘူးရွှေရောဟယ်လိုမင်္ဂလာပါအလုံးမဲမင်္ဂလာပါရှင်ဘိုင်းနေရမကောင်းဘူးလားဘိုင်းနေမကောင်းဘူးလားရှင်ဟယ်လိုစวัสดีค่ะလိုက်ကန်ရှယ်လေးလုပ်ပေးထားပါရှင်မင်္ဂလာပါဟုတ်ကဲ့ပါလင်းလာမင်းမြန်မာမင်္ဂလာပါရှင်တူတူမလို့ဝိုင်းဟောအလုပ်ပါတရှူပင်ဖုံရဝမ်ဖုံဝဝရင်းလေးရှုခက်ခဲနေလားဟယ်လိုဟယ်လိုဖုံလေးဝါနေရယ်ဖုံကလည်းအမြဲဝါဒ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 ါပစ္စည်းလေးရမတက်ဒီနေ့အပားထည့်လေးပဲရောင်းလိုက်မယ်နော်။နောက်ကျမှအကြည့်တဲ့လေးရောင်းပေးပါမယ်။တ िश ူးမြန်လေးအဲ့လေးရဲ့သူကဝိရှော်စက်မြောင်းတော့ဘူး။တဲလေးရေဝိရှော်စက်မြောင်းတော့ပါဘူး။ကြေကြေကိတ်ကအဲ့လိုတော့လက်မခံဘူးနဲ့ထင်တယ်အမကားနဲ့ပဲရမှာကားကတခြားကားကြီးပဲရမှာနော်မိုက်တော့ခင်ဆုံးမိုက်တော့ခင်ဆုံးမှုငွေစစ်ပေးလောင်းဟယ်လိုမင်္ဂလာပါဒီထဲမကရောင်ကောင်းပါစေတဲ့ဟုတ်ကဲ့ပါပေးဆုနဲ့ပြည့်ပါစေရှင်မကြီးဟယ်လိုဟယ်လိုဘုတ်ဆောင်ငွေထက်လွယ်ပြီးလိုက်တဲ့တဲ့ဘုတ်ဆောင်ဘုတ်ဆောင်ငွေစစ်မယ်ဘုတ်ဆောင်ကလစ်ကြီးတသိန်း4000ယူကလစ်ကြီးတသိန်း4000ယူငွေလိုအပ်ထက်လွယ်လိုက်တယ်ဘုတ်ဆုံဘုတ်ဆုံဘုတ်ဆုံကလစ်ကြီးကလစ်ကြီးတသိန်း4000ဘုတ်ဆုံကလစ်ကြီးပဲကလစ်တသိန်း4000တော့တစ်ခါရထုတ်အောင်ဇူဇူရေတစ်ခါနဲ့စစ်မယ်တစ်ခါရထည့်မယ်ငွေလည်းခုမှသူတော်မဟုတ်ခဏအင်းကလစ်က4000ကလစ်ဘုတ်ဆုံဘုတ်ဆုံမဘုတ်ဆုံဒီမှာညီမလေးဘုတ်ဆုံရေးဒါလေးရသွားပြီနော်ရေနာစိန်ကြောက်စေတောက်တိုင်းကစားနိုင်ပါစေနော်တောင်ကြီးသွားတာရောက်ပါပြီတောင်ကြီးသွားရောက်ပါတောင်ကြီးကညသွားမနဲ့ပြန်လာတော့တောင်ကြီးကညသွားမနဲ့ပြန်တောင်ကြီးကရွှေမျိုးတွေရှိလို့ကတော့ရင်းနဲ့သွားတာသတင်းရုပ်ကမကတော့လိုက်ရလို့ကတော့ရင်းနဲ့သွားတာပါရှင်ဘီလေးလည်းရှိရနော်ဘီလေးလည်းရှိပါတယ်ပုတ်စုံနရရနကတ်တော့မရှိဘူးစိတ်နကတ်တွေတော့ရှိရနော်တောင်ကြီးသွားပြန်ရောက်ပါရဲ့ရှင်ဘုတ်ဆုံငါစီပင်မှာဟိုင်းပြီဖုန်းနံပါတ်လိပ်စာတိတိကျပြီနော်ဖုန်းနံပါတ်လိပ်စာတိတိကျပြီဘုတ်ဆုံလက်မလေးပို့လိုက်ပါပြီကဲ
Talking so mood, a talking so mugali tongue. My talking so my talking so mug, sugar lily, and lay you radi. My talking so mulama pull up in Willis a pillar, don't know. Little young ongo, a miela, boa, tonga, she be that tonga long lead on my beer, cuga, go down share on beer, eh? Do a mere shop only may my. Being to roar APC or so, a mere Amaga never put or a put or a mere look there, hello. Amaga never ma put or a loop yore. A jam lonely lay me. A yenny ajara matarua pansy pansy so we are alum you yara, my ye, kuajara, shreed as a rock house and masuro, shreed a loo ye like look good on share pitwani me. Tell ye a loo jama no, now near that, now near be. Yo, both on now near them, yo. Okay. Now the car. Don't know, no, be like, don't know, my sheet the jagged and lobby light up. Being Chibia, Chibia Nugget, Chibia Nugget, Toby, Jayla. Chibia, by you, I'm new, see him at Alunga, your way. Nafuman the yelling, Nafu, what a lot of thing. Tain lead down. Hoka hola, the shaggy, you know. จีบยาสลีจีบยาสลีเนี่ยนะสิ่งเจ้าเสร็จเอาดังสานะมาสิกวยมะม่าอีละก้าวมาป่าวนะแค่ปิยาบาล่ะโอเคป่ะดาลิสลีเนี่ยปีละบาทจีบยาจีบยาแท้แม่เนาะจีบยานะแค่เชรีก็ปิยาปีป่าล่ะโอเคป่ะปิยาปิวะจ้องนกะดิตั้งละปีละจ้องนกะดิปิยาเชรีอ่ะมาตะโตมาปรมญาเนี่ยลีลาดิเว้ยเพียงเนี่ยวายรอชีอ่ะดามิลีดิชีอ่ะดาช่อซี้เนี่ยยางดาลีตั้งเนี่ย 13345เนาะ13345เนาะสายเบ็ดเนาะมาตะดุ13345เนาะสายเบ็ดเนาะมาตะดุ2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 345
အလားကမေးဖြူဖြူအောင်ပြပေးလိုက်မေးဖြူဖြူအောင်ပြပေးလိုက်ပါမေးဖြူဖြူအောင်မေးဖြူဖြူအောင်ကိုပြပေးလိုက်ပါရှင်မနေ့ပြန်လာမှာဆိုရင်တော့ဆိုင်နှစ်ကိုလာလို့ရပါတယ်ရှင်အဲမနေ့ပိုင်းလေးဆိုရင်တော့ရပါတယ်เนาะနောက်ရက်တွေဆိုရင်တော့ဆိုင်ဒီမျိုးမှာရောင်းမှဖြစ်တဲ့အတွက်ဆိုင်ပိတ်လို့ပါဘာလို့ကျင်တာလဲအခုကကြတော့မှောင်နေမလို့ဘာလို့ကျင်တာလဲဒီလိုက်မှာအမှတ်ထားလိုက်เนาะကိုကျော်စွာမန်လီတိုင်းမလိုက်မျိုးတဲ့ပုံစံဟာဟုတ်ကဲ့ပါအဲပုံစံကလစ်ကိုဘသူရိုက်တာလဲမှောင်မှောင်မဲမဲကြီးပါအဲ့တော့ဘယ်သူကောအေးအဲ့မောင်နဲ့ဘာလို့တို့သွားလောက်တာသွားရိုက်နေရွှေရောင်းတာဘာထင်နေအောင်မသိမောင်မောင်မဲမဲမဲတုံတာတော့သွားရိုက်ဘေးရက်ကလေးမျိုးလေးရချင်တာဆောင်းရှာလည်းဝယ်ဖို့ဘေးရက်နှစ်ခုလောက်ရနိုင်မလားဘေးရက်ကလေးနှစ်ခုတဲ့ဘေးရက်နှစ်ခုဘေးရက်နှစ်ခုကတော့မရှိတော့ဘူးဘေးရက်ကုန်ပေးရကုန်ပြီထူကပြန်လွှားငက်လေးပြန်လွှားငက်လေးကအဲ့လိုမပြောနဲ့မဟိုဘာကညာကအဲ့လိုပြောနဲ့ဟိုစီပီမှာတစ်ချက်သွားလိုက်မာကြီးပြန်လွှားငက်လေးဘာကဆိုစီပီမှာပြောလိုက်အဲ့လိုဟိုဘယ်လိုပြောမလို့ဆိုတော့ပစ္စည်းပို့တဲ့ဟာတွေကိုဘယ်ကနဲ့ပို့ရလားညာကနဲ့ပို့ရလားရွှေဆိုတော့အဲ့လိုတွေဟိုမှာဖြစ်နေတော့ပြေးမှာမေးပေးပြေးမှာမေးပေးဘယ်ကနဲ့ပို့ပေးပို့ရဲဆိုတာအက်ဒမင်တွေပြောလိုက်မယ်နော်အဲ့မင်းကြီးပြောပါလိမ့်မယ်ဒီကနဲ့ပို့လဲဆိုတော့အဲ့မင်းကြီးပြောပါလိမ့်မယ်ရှင်ဒါတော့အမြင်နဲ့အပြောပေါ့နော်လက်ဆောင်ပေးတာလေးပါအဲမတက်လဲပေးနိုင်တလောက်လေးကလေးလေး3000ခွဲတန်လေးပေါ့နော်ကလေးလေးလက်ဆောင်3000ခွဲတန်လေးပေးပါမယ်ကလေးလက်ဆောင်3000ခွဲတန်လေးပေးပါမယ်များလေးရှင်ထားပါရ
publish เชียร์อะเตปี้บา publish เชียร์บา เนี่ยมาบาลูจีนเอาญาอีชวยยาวอ่ะจ้ะรอโหไลท์ตาอศีบีอ่ะเลยไอ้มาขอยาวอ่ะจ้ะรอไม่ตรุอศีไม่ปีโหลบาลีลูจีนน่ะแหละရှင်หลูว่าบะเนี่ยวป่าแหละเนาะละกอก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 โหเอาละกอกดิอกงยาบีล่ะเฮ้ยเอาละกอกกองยาบีล่ะโหลอกงยาบีล่ะชื่อเล่ละติดาอกงยาอีเนาะ เอาละกอกก็ปียาวเนี่ยนี่มาไปป่าတော့มั้ยปียาวเนี่ยนี่มาไปป่าတော့มั้ยရှင်แม่หวายแม่แม่มีอกงปิสิก็แท้ไล่ไปสอแม่แม่มีละกอกตะควนတော့ปีมั้ยเนาะตะควนတော့ปีบามั้ยตะควนတော့ปีบามั้ยอยู่มั้ยสุปีก็ตั้วไปบางาตั้งจับบาปียาวเนี่ยนี่จังปีมิ้วก็นี่มาตะแท้ไปมั้ยบ่เนาะเหมียๆเลแชร์ทาบาရှင်ดาลีก็เล่นส่องไปบามุโลบาเหมียยองก้าวมาซีเนี่ยแชร์ลีก็เน้นี่ดิโลแชร์ทาไปบาอู แชร์ทาไปบ่อ๋อရှင်โหโกโจซาเบยละมาซอแต่มรก็น่าห่องละอ๋อเกเมียๆลีแชร์ทาบาရှင်เล็ดส่องไปรอบาเมရှင်แล้วพี่ไลค์ดิจ้ะละอาเปียวเนาะปีမျိုးไลค์ดิจ้ะละอาเปียวอาจารย์ไม่ตัดหัวลงไปมั้ยเตลิโรยีเล็ดส่องนี่ไปมั้ยเนาะอาจารย์นี่อัสสาอัสสาอัสสา แซนดี้เบเมตะตะตะนอกกับมัญญุญูมัญญุญูนะดาวมัญญุญูนะดาวเฮมัญญุญูนะดาวมัญญุญูนะดาวนะตังเลตองละคะนะตองไม่อยู่ละมัญญุญูนะดาวมามัญญุญูนะดาวนะผู้อวัยนะผู้อวัยอจี นภูวันตะเมียจันตะเมียจันอจีตะเมียจันอจีเอ้ยဟုတ်တယ်เยนาสิ่งจောက်มัญญุญู 2-3-4 ตองจี้โอตั้วได้บ่เนาะอกูยောက်ไปยောက်ๆရှင်แม้ตั้นล้วนไปดามนาสะตันเนาะมัญญุญูว่าย่อดามัญญุญูชิ่งไปไล่ลูกมัญญุญูลักษณะตองไม่แท้ไปไล่ลูกเยนาสิ่งจောက်เสร็จตอกตั้งกะซ้าหน่อยมาดิมัญญุญูเลยเนาะวนลาต้อเยนาดิกูเนี่ยไม่กว่าเมยบาสิสุมงกองตองไล่ไปได้ရှင်บ้องส่งบ้องส่งสิเป้สิเป้ปิ้วขะจ้ะรอกะลิลุบไปมั้ย ชูปะปะเตมัญญูญูติมามัญญูญูละมาปูไล่ไปရှင်ชวยบุนกะนะตั้งตันหลอกปะไปเด้มันมิ้วๆขายฮอกแก่บาชวยบุนกะชวยบุนกะเลยปะไปบาเมရှင်ชวยบุนกะเลยลูกจี้เวนกวนอตินเลปะไปบาเด้บลาวตันหลอกตรงญิมาลีนิ้นทะเสยบลาวตันหลอกตรงญาลีแชร์ทาไปเนาะแชร์ทาไปปับลิเนแชร์บากรุเนแชร์ทาบาရှင် ဒီပုံလေးဆိုရော့ဒါလေးဒါလေးတော်တော်တန်တယ်ဒါ28တန်မသက်လျှော့စည်းနဲ့ယူ28တန်လျှော့စည်းနဲ့ယူနှစ်သိန်း3000နဲ့နှစ်သိန်း3000နဲ့ယူပါရှင်ဒါလေးကကြတော့ဘလောက်တန်လုတ်ပေးထားဆိုလုံးဝစပယ်ရှယ်တန်တော့စည်းနဲ့လုတ်ပေးထားပါတယ်ပြန်ရောင်းရင်မတက်တူဒီနော်ဒါလေးကိုတရှမ်းပဲဖြတ်ပါတယ်ရှင်ပြန်ရောင်းရင်တရှမ်းနှစ်ထောင်လေးကကြတော့တရွေးတောင်မယူတရွေးဆိုတာကကြတော့နှစ်ထောင်နှစ်ထောင်တရာမှာ
ောက်ပြလေးနားမှာကဲ2,300နောက်တည်းရအောင်မယ်ရှယ်ထားပါတယ်တဲ့ဟုတ်ကဲ့တဲကျော်ကြီးတဲကျော်ပဲလော2,300လာပါပြီရှင့်မခင်မျိုးလင်မင်္ဂလာပါအများကြီးရှယ်ထားနော်ဒီမှာသူကတမျိုးဒီဘက်ကကျော်လာဟုတ်ဒီပတ်ဒီနော်အများကြီးရှယ်ထားပက်ပလစ်နဲ့ရှယ်ထားဂရုထဲမှာရှယ်ပေးထားပါရှင့်ပေးတော့အမြန်ဆုံးလာပေးပါပေးလာတဲ့လူတွေအားလုံးအကုန်တတ်တို့တာနော်အကုန်လုံးရှော့သေးနဲ့လုတ်ပေးနေပါရှင့်
ချော်စည်းလေးတွေနဲ့ရောင်းပေးနေပါတယ်ရှင်ချော်စည်းလေးတွေနဲ့လှုပ်ပေးနေပါတယ်ရှင်ဒါဝမ်းမမရှိပေးလိုက်ဘူးကွယ်ငါ့ကိုငါကတော့ကုန်းယုံကြည့်လို့ iPhone မဟုတ်ဘူးဒါဒီတိုင်းလာရှာတာတို့တို့ live လွှင့်ထားတဲ့ဖုန်း Wi-Fi လည်းလောင်းကောင်းမစည်းတယ်ဟုတ်ကဲ့ပါ share ပေးထားတယ်လည်းဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ရှင်ကဲဒီမှာလှပမှုပေါင်းတရပူဆောင်ဒါလေးပါရှင်ပက်ဆက်လေးစုနေထက်အားပေးမလို့ဟုတ်ကဲ့ပါအားပေးပါအားပေးပါရှင်ဒါလေးပါဒါလေးပါဒါလေးကိုယူအားရှူရင်လက်ဆောင်ပြီးတော့ဘူးလားမမရှူဝင်လက်ဆောင်မပြီးတော့ဘူးလားတဲ့လက်ဆောင်ကမပြီးတော့ဘူးလက်ဆောင်မပြီးတော့ဘူးဆိုတာဟိုပစ္စည်းဟိုအဖြစ်တယ်ဆိုရင်တော့များရဲ့ဆိုတော့ပြီးရဲ့ကိုကလုံးဝအရှုံးခံနေအလျှော့ဈေးနဲ့လုတ်ပေးနေအခုကရွှေတွေကအမောက်တွေတွေကနေမတက်လျှော့ပေးနေဥမာဆိုရင်ဒါလေးဆိုရင်ဟိုဝါလောက်ယူရဲပေါ့နော်2ရွေးလောက်ယူရဲအခုမသက်ဒါလေးကိုပြန်ရောင်းมาတရှင်းနဲ့ပဲလုတ်ပေးတာရွှေထဲမှာအားလုံးလျှော့ပေးထားရွှေထဲမှာအားလုံးလျှော့ပေးထားပါတယ်နော်ဟိုဟာကြီးရှောက်သိန်း9000ဆွဲကျူတွေထုတ်ရှောက်သိန်း9000ဆွဲကျူတွေပေးရမယ်23နဲ့ပေးထားရဲ23000နဲ့ပေးထားရဲနော်23000နဲ့ပေးထားပါတယ်တန်တိုးအောင်မင်္ဂလာပါနောက်ကမာယူရူရူကပါယူရအောင်အဲရိုးရိုးကဘာယူရအောင်ဟဲ့ရိုးရိုးဘာယူအောင်လမပို့လိုက်ပြီဟဲ့အတန်နားထောင်ပေးအောင်လို့ဟိုဟာတို့ကိုကြော်စွာရန်ကုန်နေလာဝယ်တာမလို့တဲ့ခုညလာရင်လို့တဲ့ဆိုညကြီးကြတော့အဆင်ပြေလာလို့ဟာငွေရောက်တာလာပြောနေတယ်ဘာယူအောင်မင်းညာအတန်ကျိုးကောင်းလေးပါမလှလှဝယ်မင်္ဂလာပါကြောက်ဆိုင်နှစ်ကပ်ပြပေးပါသူ့ကိုဖုန်းလေးဆက်ပေးလာအောင်အမအိုနခင်အစောလာရောင်းပေးမယ်လို့ပြောလိုက်။အောက်ဒီမှာတကားဖွင့်ပေးရလို့လည်းမရှိ။ကြောက်ဆိုင်နှစ်ကပ်။ဒါတော့ကြည့်ပါအောင်ကြောက်ဆိုင်နှစ်ကပ်လေး၄သိန်း။ကြောက်ဆိုင်နှစ်ကပ်လေး၄သိန်းမှာ။ကြောက်ဆိုင်နှစ်ကပ်လေး၄သိန်းမှာရှင်။ဒါလေးက၄သိန်းမှာ။စမ်းဣနွယ်၄သိန်းကျပ်ပါရှင်။စမ်းဣနွယ်၄သိန်းကျပ်ပါရှင်။ဒါလေးက၄သိန်းကျပ်ပါ။ရော့။စမ်းဣနွယ်၄သိန်းကျပ်ပါ။စမ်းဣနွယ်ပုံရိုက်ပြလိုက်ကြောက်ဆိုင်နှစ်ကပ်ဖြစ်ပါတယ်။စမ်းဣနွယ်၄သိန်းကျက်ပါဘောမကြီးရဲ့ဟိုကလေးအရွှေဝဟောမဟုတ်ပါရဲ့မကြီးဝဆိုင်မှာလောက်ထားတဲ့ပစ္စည်းလေးကိုပြန်ပြီးတော့ဟောတွေ့ရှင်လို့မကြီးဖုန်းဆက်ပေးလောက်ဖုန်းဖုန်ဆိုင်ရယ်စီဗစ်ကတည်းကလာဆိုင်ရယ်ပေးတော့ပေးနော်ဆိုင်ရယ်ပေးတော့ပေးပါအမ်ပစ္စည်းဟွာဖြစ်တယ်ဆိုမနေ့ကင်းလာခဲ့ပေးလို့ကိုကမိုးချုပ်တော့ကိုကဖြစ်သွားလို့ဖွင့်ပိတ်လုပ်ပေးမယ်လို့လည်းမရှိတော့လို့ကဲဆိုင်ရယ်ပေးတော့ပေးပါအောင်နော်ဆိုင်ရယ်ပေးကိုတော့ပေးပါအောင်ရှင်ແລະຕະບໍກ້າວແນ່ແດ່ມາດໍຖွေຈິດສຸດຕິມາແດ່ຈောက်ສ້າຍປົ່ງລີ້ຫຍາຕະຊາປົ່ງລີ້ແລະຊິອັດປົ່ງລີ້ຍໍຕະຊາປົ່ງລີ້ປ່ຽນຈောက်ສ້າຍຕິດຕິດລີ້ຫຍາແລະຊິແດ່ດີມາດີບັດມາຈောက်ສ້າຍຕິດຕິດລີ້ດີດີບັດມາອະສົມມາງ້າວຈິງ້າວຈິເອີອາຈောက်ສ້າຍແມ່ຈောက်ສ້າຍອະຕີຫຍາ2ຕັ້ງແລະຊောက်ຕອງເນາະຈောက်ສ້າຍອະຕີກະ2ຕັ້ງແລະຊောက်ຕອງຈັບປາດັ່ງເມອະຈີ້ເບຢູ່ອະຈີ້ຫຍາປູຕັນແລະອະຈີ້ຫຍາຊော့ສ້າຍແລະໄປຖ້າສໍເນາະအကြီးကြတော့၄သိန်းရပို့တန်ပါလေရှင်ဒါနှစ်ခုစာမကောက်ဘူးပေါ့နော်နှစ်ခုစာမကောက်ဘူးရှင်ဒါကတော့၂သိန်းလျှောက်တောင်းပါเนาะအဲ့ဒါကမိုင်းလှလှဝင်းမင်္ဂလာပါတဲ့ရေးတဲ့ဟုတ်ကဲ့ပါမင်္ဂလာပါရှင်တော်မကြီးမင်္ဂလာပါရှင်မင်္ဂလာပါလို့နှုတ်ခွန်းဆက်ပါလေ line မကောက် wifi line နဲ့မရကွဲဒုက္ခပါ wifi line နဲ့မရ internet နဲ့မရလူဖြစ်တာလေဟိစစ်မလာမရဦးမရနကက်ကိုနီညိုရနကက်နီညိုရနကက်နီညိုရဘယ်သူနကက်နီညိုဆိုပြတော့မထောက်အနီရောင်မထောက်လို့ဥမာအသေးပုံအသေးပုံလို့ပါလို့ရှိဒီဘက်မှာစစ်ပြီးဟိုအတီးပြီးဆိုပြနကက်လေးပြပါမယ်နကက်နီညိုလေးပြေကိုသွားပြပါတော်တော်တီတီတော်တော်တီတီကဘယ်ကျိုးอยู่อ่ะတော့နေကျိုးမွေးစလေး
နေတုံးမိုးရေဆက်တော်တော်သေးကြီးအာလိုင်းနေမကောင်းချက်ပုံလေးဦးမပေါ်ကွယ်လို့ခဏလေးဦးနော်ခဏလေးနေပေးပါအောင်မိုင်းဖူးသစ္စာကျိုးနေကျိုးမက်ဆေ့ချာရရဖုန်းငါအင်တာနက်သုံးလို့ရရဖုန်းပြီးဒီမှာဘာမှမမြင်ဘူးစေရန်လွှဲလိုက်ပြီးမတက်တပြီးဘယ်နေ့လောက်လာယူရမလဲတဲ့မိုင်းဖူးသစ္စာဒီမှာကျုံစာရီကဘာမှမမြင်အောင်24သိန်း12000ဘောဟိုဟာလာဘောလုံးကျိုးဘောလုံးကျိုးတကျိုးမိုင်းဖူးသစ္စာမိုင်းဖူးသစ္စာအမလေးဒီမှာသွားနေရအောင်ကြည့်အောင်တခုစက်ရဖို့အေးအန်ဒါကတော့ပေါ်သွားပြီမိုင်းဖူးသစ္စာလာတဲ့နေ့ယူခဲ့နော်လာတဲ့နေ့ယူခဲ့ဟုံမမတဲ့အောင်လဝင်ဖုံးဆက်အောင်လန်းသွားမှာမဟုတ်ဘူးနေတူတဲ့မအောင်လန်းမသွားဘူးအောင်လန်းသွားမှာဒီဘက်ကအမအောင်လန်းသွားမှာမဟုတ်ပြီးဟိုလာယူပေးနော်မမစေရန်ငွေလွှဲလိုက်ပြီတဲ့အဲစေရန်ငွေခွင့်လွှဲလိုက်ပြီဆိုတော့ဒါပြည်ရယူတာဟုတ်ပါ6သိန်း9တောင်းတချိုးရေဘောလုံးချိုးဘောလုံးဘောလုံးဒီလိုမျိုးချိုးတချိုးလောက်မြန်လေးလောက်ဥတော်တော်မင်္ဂလာပါရှုံးနေတဲ့လေးမင်္ဂလာပါရှင်ဟဲ့ဖုန်းဆက်ပေးလာအောင်လို့နားလိုက်ဘူးလားဆက်လိုက်အဲ့ဒါကနားလောပါဒီမှာပါလှပမှုကောင်းတရဖူဆောင်ဒါလေးပါရှင်ဗျာပြောမိုင်းဆိုင်လေတမိတဲ့ဖုန်းရိုက်ပို့ပြီးကကြောက်နေလေးနဲ့ကြောက်နေလေးမနော်ဟာလေးရည်ပို့ကြောက်နေလေးโอเคကဲဒါလေးပါဒါမိုင်းဖူးသစ္စံပါမိုင်းဖူးသစ္စံရော့ဒါလေးတချိုးပါဘောလုံးချိုးတချိုးပါရေနာစိန်ကြောက်စက်တောက်တိုင်းကစားနိုင်ပါသေးဒါအောင်လန်းအားပေးရပါတော့ချိုးရတာဂုံဒီချိုးရတော့ပေးရမှာများတယ်ချိုးကဂုံမင်းနဲ့ထင်တယ်6သိန်း9တောင်း6သိန်း9တောင်း6သိန်း9တောင်းပို့ရမှာနှုတ်ပြီလားဟမ်6သိန်း9တောင်းအာဘာဟုတ်တာလဲမသိဘူးရော့ရော့ရော့တာဖြီး6သိန်း9တောင်းအများကြီးအောင်ကောင်းပါစေရဟုတ်ကဲ့ပါ PS နဲ့ပြည့်ပါစေပြပေးတော့နင်းညိုအာတဲဘုံမကြလို့ကျဲဘုံ4သိန်းနဲ့နော်4သိန်းဟုတ်ကဲ့နင်းညိုလေးပြပေးပါမရှင်ခဏဆောက်ပါဦးနင်းညိုမတက်မှလဲစောက်ထီးရောစောက်ထိုးရောဖြစ်နေတယ်လက်တရေဘေရောညာရောမအောင်ဘူးလို့ကဲတဲကြောက်ပဲလော်ဒါလေးဒါလေးပါရှင်4သိန်းတော်တော်လှပါတယ်ဒါတော့ရွှေချင်းပုံမှန်နဲ့ထင်တယ်လေးသိန်းဆုံးမနဲ့ထင်တယ်ရော့ရော့လေးသိန်းဆုံးမနဲ့ဒါမပေးလိုက်တော့မယ်ကွယ် तू ကတော့ချွေချင်ပို့မယ်စွန်းနာကကြတော့ခါကြတော့အတွန့်ကမများဘူးအဲ့တော့လေးသိန်းနဲ့ရဒါအတွန့်များရင်တော့ချွေချင်ပို့မယ်ရော့ပေးလိုက်ပြီကျမလည်းစိတ်မြန်တယ်ရော့ဖူးသစ္စံဖူးသစ္စံမဟုတ်ဘူး तू ကဘယ်သူတော့အညီမလေးနဲ့မရဘူးသူကစွန်းနာမရစိတ်ညွယ်စိတ်ညွယ်နော်စိတ်ညွယ်နီညိုတဲ့ရိုက်ပြလိုက်နော်နောက်တစ်ခါကြာရင်ဒေါ်တော်သီရိဒေါ်တော်သီရိကဒေါ်တော်သီရိကြိုးလေးရှာရအောင်မယ်ဒေါ်တော်သီရိကြိုးဒေါ်တော်သီရိကြိုးဒါလေးနော်ဒေါ်တော်သီရိတင်ပေးမယ်နော်ဒီကြိုးလေးအောက်ကဆွဲသီးပါတဲ့ကြိုးလေးဒေါ်တော်သီရိဒေါ်တော်သီရိကဘယ်လောက်လွှဲလိုက်ပြီဆိုငွေ30သိန်းရယ်8သိန်း8000ရယ်8သိန်း8000ရောငွေရောက်ပြီတဲ့ငွေရောက်ပြီတဲ့ဒါကြီးကကြတော့ဟိုဟာလေးလက်ဆောင်တွေကထည့်ပေးလို့မရဘူးဆိုတာအယော့3ရိပ်ပဲယူထားတာဆွဲကြိုးဆွဲကြိုးအတိပါအောက်ကအတိပါဆွဲကြိုးလက်ဆောင်ထည့်ပေးလို့မရဘူးဆိုတော့လုံးဝရှုံးနေရှင်ရှုံးနေအရှုံးခန့်ရောင်းတာမို့လို့ပါရှုံးခန့်ရောင်းတာမို့လို့ပါတမင်တစောင်းတိုင်းဝေးအောင်လို့အပျော်ပေးလိုက်တဲ့သဘောပါဟွာဆင်ဆွဲကြိုးဆင်ဆွဲကြိုးကမှအတိပါတယ်ဒီကအစ်စ်မပြေဘူးဒီမှာကြည့်ကျော်ဟာယူဆွဲလှုပ်ချင်စောင့်ချင်နေဒီမှာတော့ရှောက်ဆက်နေရဒုက္ခခံနေရဩသဘင်းနေညစ်သဘင်းနဲ့မဆိုင်ဘူးဒီမှာဒီကသူကဒီအောင်းနေမှာဒီမှာဒါကြီးကဖြစ်နေဒါတယောက်ယူထားတာဒါတယောက်ယူထားတာငွေလွှဲပြီးသွားပြီနောက်တစ်ခုကဆွဲသီးပါရလေဒေါ်တော်သီရီထုတ်လို့ရပြီနော်ငွေရောက်ပြီဆိုရင်ဘယ်တော့ဒေါ်သီထုတ်လိုက်ပြီလားအာမဟုတ်ဘူးလို့ဒါမျိုးစင်ဆွယ်ဥမအောက်ကဆွဲသီးပါရဟာပါဇူးဇူးအဲ့နေ့ကနေတကတပွေးပွေးနဲ့ကိုင်းနေရဆွဲသီးပါရဆွဲကြိုးဒေါ်တော်သီရီနေတော့ကြိုးဟုတ်ပါဘူးဒီတိုင်းထားခဲ့လို့အာဒီလိုမျိုးကျိုးအတိပါအကျိုးတောင်းတောင်းကောင်းတော့မလုပ်နာဟိုဟာဟိုဟာလေအခုစွမ်းနာလေးယူပြီးတာရည်ဒီထဲမှာဘုံတလူရယူလိုက်တာတော့ဟိုဘုံရှိအနီရှိလေးမှာယူပြီလားအာသိမ့်လိုက်တာမလို့ညာလေးတော့ယူ
ကဲလာပါမူပေါင်းတော်ဟိုအောင်ဖုံးမဆက်တယ်ဗျာနေဖုံးဆက်တောင်ကြောက်မကြောက်ရစရန်ကောလာပေးထားပြီပြီနေပေးထားရငါအဲ့ဒါပြီးမှလုံလို့ပြောငါအကုန်လဲထုတ်ပေးပြီရေးပေးပြီထုံထုံထုံအတာတာနဲ့အကုန်လောက်ရတယ်လို့ကလေးဟွကိုတော်ကားတပြုံလိုက်ကရေးကြည့်ရပေါ်ဆက်လိုက်ပေါ့ဟိုအောင်ဆက်နေသူကဟိုဖုံးနံပါတ်မပေးသေးဘူးကြီးရှာရန်ကုန်လာရတာမလို့လို့ပြောနေတယ်တွေ့လားဒေါ်တော်သီရီရပြီဟုတ်တယ်ဟုတ်တယ်အဲ့ကျိုးဒေါ်တော်သီရီကျိုးလေးပါဒါလေးရပြီဒေါ်တော်သီရီဒေါ်တော်သီရီကဲဒေါ်တော်သီရီကကြတော့18သိန်းနဲ့8000ပေါ့နော်18သိန်း10သိန်းရဲ့8သိန်း8000ရဲ့ဒါလေးပစ္စည်းထုတ်ပေးပါမယ်နော်စစ်ပေးမယ်နော်တဲ့ပြောထားငွေစစ်ပေးလိုက်မယ်ကဲကျိုးလေးတစ်ခါလေးစစ်ပေးပါမယ်ရှင်ဒီမှာပါဒီမှာဆိုရင်ဒီမှာဆွဲသီးလေးပါဒီမှာစင်ဆွဲအသီးနှလုံးနဲ့ပါဒီမှာဘောလုံးသီးလေးပါဒီမှာဒီနေ့တိုးကျိုးလေးကိုနော်ထည့်ပေးလိုက်ပါတယ်တော်တော်တည်တည်ဒါလေးကကြတော့မသက်အယောထက်က3ရွေးပဲယူထားပါနော်အယော3ရွေးဆိုတော့ဘယ်မှမမရတော့ဈေးပါရှင်3ရွေးနဲ့ဝယ်ထားဝယ်လိုက်ရတာဖြစ်သည့်အတွက်ရန်ကိုတန်တော့ပါရှင်ရန်နာစိန်ကြောက်ဒါထုတ်လို့ရပြီလာလာထုတ်လဲတော့လို့ဈေးတောက်တန်းစားနိုင်မှာဒီဘယ်လိုပြောလိုက်တော့ဝင်လာတော့ရင်လည်းကိုနဲ့မကွာမြေးပါစေအဲ့လိုပြောနေရမဟုတ်ဘူးလို့ကိုကျော်စွာဘူးကိုကျော်စွာကွာတဲ့အစ်မီလာတဲ့အတိုင်းပဲမေးသွားမှာရောဖုံးဆက်ခိုင်းတာသူ့ကိုသူ့ကိုသူ့ကိုဆက်ခိုင်းတာရောင်းမြန်နေတော့ဖြစ်နေပဲနည်းနည်းတော့ဘာလာပြောနေထားပြီရောအောက်သမီးကိုဆက်လို့ဆက်တာဘယ်လိုမျိုးလဲကိုတစ္ဆန်ဆက်မှသူ့ဆက်ခိုင်းတာသူကကြောင်တော်တော်နဲ့နည်းလည်းမပြောဘူးလားအဲ့ရဲဆောက်ကိုကြောင်းနေရ။ကြောင်းတော့တော့နဲ့။မာယူရီတာ6300ကျိုးတကုံရပြီနော်။6300ဒီမှာ9300အဲဟိုဘယ်လိုပြောမလဲဆိုတော့တို့စီရင်စစ်ခိုင်းနေအဲ့လို။ဒါတသိန်းစီရင်လွှဲထားတော့စစ်ပြီလား။ဟဲ့စီရင်တသိန်းရဲ့အဲစီရင်တသိန်းအကုန်ရောက်ပြီ6300နော်။ကဲ6300မှာ69ပါ69ဆက်ကျိုးပေး။မာယူရီတာထုတ်ပေးလိုက်မယ်နော်။မာယူရီတာလည်းဒီထက်မကချိပွားတုတ်တက်ပါသေး။ရဲနာစိန်ကြောက်စဲတောက်တိုင်းကစားနိုင်ပါသေး။ရှစ်တော်ဝင်လာတော့ရဲနာကိုနဲ့မကွာမြဲပါသေး။ပို့နေကြလိမ့်စာတိုင်းပို့ပေးမယ်နော်။ပို့နေကြလိမ့်စာတိုင်းပို့ပေးပါမယ်။ချေစုတင်ပါရဲ69တန်လေးပါရှင်။ဒါလေးက63နဲ့900နဲ့ပါရှင်။63 900နဲ့ဆွဲကြိုးလေးကိုရရှိမှာဖြစ်ပါတယ်။ဆွမ်းနာကနှစ်ကုန်းရှိနေထုတ်ပေးနေ။63နဲ့900ဇူးတိတိထုတ်။ငွေတွေအကုန်လုံးရတဲ့ဟာပစ္စည်းပါကင်တွေထုတ်တော့69နဲ့တိုင်းဟိုဟာရရှိတော့ပါပြီရှင်။ယူရီတာတာရရှိသွားပါပြီနော်ရရှိသွားပါပြီနောက်ခါကျရင်ရိုးရိုးကပါယူရတော့မသိဘူးရိုးရိုးကတော့6သိန်း900ကျိုးပဲလားအာ6သိန်း900နက်ဖြန်လေးတော့မသက်ကိုအပီးလွှဲနော်နက်ဖြန်အပီးတင်မှာမလို့3သိန်း100ရန်3သိန်း100ရန်လွှဲထားပါတယ်ငွေရောက်ပြီတဲ့ဟုတ်ကဲ့ပါအဲ့ဒါက ROS 0 ROS 0 ရိုးပါ8တော့69နော်69ကကုန်မာတော့မယ်ရှင်69ကြီးကတော်တော်ထည့်ပေးရမှာမြ69ကတော့ပြီမျိုးမာတော့မရတော့ဘူးเนาะပြီမှာဝင်မဲ့ရှစ်တွေတည်းမရတော့ပါဘူးရှင်69ရေနာစိန်ကြောက်ရော့လောက်လောက်ဟိုင်းလက်ပိုက်ပြီးကြည့်မနေနဲ့ဘာပြီးလက်ပိုက်ပြီးတောင်ကြည့်နေနဲ့အောက်မှာလူရေနာစိန်ကြောက်ဇေတောက်တိုင်းကစားနိုင်ပါသေးဝင်လာတော့ရေနာကိုနဲ့မကွာမြင်ပါသေးရှင်နော်ဒါလေးကကြတော့နှစ်ပဲနဲ့တရှံဖြစ်ပါတယ်69ကနှစ်ပဲတရှံဖြစ်ပါတယ်69ပါနှစ်ပဲနဲ့တရှံဖြစ်ပါတယ်ညာကြီးကြတော့ဆိုင်ရပိတ်ပြီလို့မဖွင့်တော့ဘူးလို့ညီမလေးဟွာလေးကိုကျော်စွာအောက်ကကြည့်နေညာကြတော့အမတို့ကြတော့ဒီမလေးဆိုင်ကြတော့ရွှေဆိုင်ကြတော့အဲ့လိုဖွင့်ပြီးရောင်းပေးလို့ကမရဘူးသူကကြတော့မိုင်းပြပြမယ်ဟွာလေးကိုကျော်စွာအောက်ဝဲခြင်းနဲ့ပဲဖြစ်ဖြစ်သွင်းခြင်းနဲ့ပဲဖြစ်ဖြစ်ဆိုင်လာခြင်းနဲ့ပဲဖြစ်ဖြစ်ညာမောင်ဦးကြတော့အခါကျတော့တကားတွေဖွင့်ပြီးရွှေဆိုင်ဖြစ်တည်တွေ့လိုက်ကိုကြည့်နေတစ်ချက်ကြည့်ပေးနော်တကားတွေဖွင့်ပြီးဟိုဟာဖြစ်လို့မရဘူးမသက်တို့လိုက်စေးလွှင့်အောင်တော့ခတ်ပြီးလွှင့်ရတာနော်လိုက်လွှင့်အောင်တော့ခတ်လွှင့်ရပစ္စည်းပုတ်ကန်ပြီးအဲ့ဟိုဘယ်လိုပြောမလဲပစ္စည်းပုတ်ကန်ပြီးဆိုမှတကားတော့ဖွင့်ရအခုလို့ညာကြီးဟိုဟိုဟာဖြစ်တာဆိုတော့ခါကြတော့လေညာကြီးမောင်မောင်ဆိုတော့သိရမလားတကားကြီးဖွင့်ပြီးအဲ့လိုမျိုးလှုပ်လို့မရဘူးနော်ညာကြရင်ရွှေဆိုင်ဆိုတဲ့အမျိုးကအကုန်ပေးရအခုချိန်မှာဧည့်သည်ကဟိုကျမတို့ကရန်ကုန်ကလာလို့ပါအခုလာမယ်ကြတော့လေဒီမှာကြီးခုနှစ်နာရီတောင်ထိုးပြီကွအဆင်မပြေဘူးမနေ့ခင်းကြရင်အမတို့အဲ့မနေ့ပြန်ကြရင်မတို့ကကြတော့ခီးထွက်မှာဆိုတော့အစောလာခဲ့ရတယ်နော်ခီးထွက်မှာဆိုတာကကြတော့ပြည်မျိုးကိုမတက်တော့ဒါပြည်ကိုရွှေသွားရောက်မှာပြည်မျိုးကိုရွှေသွားရောက်မှာဖြစ်တဲ့အတွက်မနေ့ခင်းလာခဲ့
เนาะมันได้ขึ้นลาแกไปอันนี้แกลีบยาไปบาลาได้โอเคมันแต่69เลยเวทาได้ရှင်นะไม้ละละวงงวยซึค้านบีบีปากกินแล้วทุบค้านไล่ไปเนาะไม้ละละวงไม้ละละวงเอาทุบนี่ล่ะนินทุบตา69ดาง้าเอานําเบออไปไม้ละละวงเยยูยีดาดาเยဖြိုးပပတင်းရဲ့ဖြိုးပပတင်းရဲ့ပြီးရင်ရိုးရိုးတကုံးချံပေးရမှာနော်ရိုးရိုးတကုံးချံပေးငါဟွာပြင်ဖုံးပေးပါလားသူနဲ့ဖုံးပြောอ่ะပြောอ่ะအဆင်ပြေလားပေးငါပြောပြမယ်ဟိုမမဖုံးကြသွားပြီလားကိုကျော်စွာအောက်ကအဲဟိုကိုကျော်စွာအောက်ကရှိကြည့်နေမတတို့တမျိုးမထင်ပါနဲ့မတတို့ဒါခီးပန်းပန်းနဲ့ပေါ့နော်အခုပြန်လာတာပြန်လာတဲ့အချိန်မှာဒါညဖက်လွှင့်တော့မတက်တော့မှတခါကြီးအစင်စင်အောက်တရောထက်တရောအောက်မှာဆိုရင်လူမရှိတော့ဘူးအပေါ်တန်းမှာအစင်စင်စင်ပိတ်ပြီးမှရွှေဆိုရလိုက်လွှင့်ရတယ်ပြီးတော့ခကြတကားဖွင့်လိုက်တယ်ဆိုရင်ဟိုမတမာတဲ့လူတခြားလူတွေပါကြတော့ဝင်လာမှဆို့လို့ပါเนาะကျန်တာကြောင့်မဟုတ်ဘူးတကားပိတ်တာညကြရင်ကလေးဆိုလဲအကုန်ပြင်ပြီးမထွက်တော့ဘူးအဲ့လိုမျိုးကြောင့်ဟိုဘယ်လိုပြောမှောင်ဆိုတော့ခကြတော့ရွှေတိုင်းဆိုတော့နည်းနည်းအနေရများလို့ပါအဲ့ကြောင့်မလို့ညဆိုရင်တကားအကုန်ပိတ်ရပါမနေ့မတလိုက်လွှင့်ပြီးဆိုရင်တော့မှအရှားရွှေတိုင်းနေဆိုလုံကြုံရေးနေခင်းအောင်နေမတက်တော့မှကြတော့ဟိုဒီမှာ CCTV ရှိတယ်တကားတော့ရှိတယ်အဲ့လိုပဲသွားရတယ်တကားတော့နဲ့ CCTV နဲ့ပဲသွားရတယ်လုံကြုံရေးပါရင်မတက်တော့ကဟိုဒီမှာ light scene နဲ့ပဲလွှင့်ရောင်းတာဆိုတော့ခါကြဝန်ထမ်းနေဆိုလည်းအများကြီးမခေါ်ဘူးလုံကြုံရေးလည်းအများကြီးမခေါ်ဘူးအဲ့အတွက်ကိုမတက်တော့က light ကိုပဲအားပြုပြီးရောင်းနေအဲ့မှာကြတော့မတက်တော့ဝန်ထမ်းကားတွေရော့သွားမယ်အဲတခြား accessory ပေါ့နော်အကုန်ကုန်ကြားစရိတ်တွေပေါ့အကုန်ရော့သွားမယ်အဲ့ရော့ထားတဲ့အတွက်ကိုဒီထဲမှာရွှေထဲမှာ short ရောင်းပေးရတယ်အဲ့တော့ဝင်နေအများကြီးလဲခေါ်ရင်မတက်တော့တော့အဆင်မပြေဘူးလုံကြုံကြီးခေါ်ရင်လည်းအဆင်မပြေဘူးအဲ့တော့မတက်မှာလိုက်စည်းလွှင့်ဘယ်လိုလုပ်ရလဲဆိုတော့တကားကိုစီပြီးတော့ခတ်နောက်ပိုင်းဆိုရင်တော့ခတ်ထားတဲ့ဆိုရင်ဘာဟီမာလဲအမအော်ရွှေယူမာလားဟုတ်ကဲ့လားပါအဲ့ကြောင့်မတကားဖွင့်ပေးရတယ်ကိုကဒီလိုမျိုးပုံခင်းပြီးပြုတ်ပြောခတ်ကြအဲ့လိုရောင်းရတာဆိုတော့အဆင်မပြေလို့မနေ့ခင်းဆိုလည်းမတက်လိုက်လွှင့်နေတဲ့အချိန်ဆိုတကားတော့ခတ်ထားရတယ်အဲမတက်လိုက်စည်းပြီးသွားပြီဆိုရင်အဲ့အကြံဖွင့်ရအောင်ပြီးအကုန်လုံးဝိုင်းကြည့်လို့ရတယ်ဝိုင်းရောင်းလို့ရတယ်ပေါ့နော်တော့ကြာနေကိုကအားတက်တိုက်ရောဒီမှာအဲ့တည်ရမလားဟိုကဖြစ်နေတဲ့အချိန်မှာလွှင့်နေတဲ့အချိန်မှာအဲတကားကြီးဖွင့်ထားတာမျိုးတို့ဘာလို့ဆိုဝင်လာရင်ကိုအဆင်မပြေလို့ပေါ့နော်ညဖက်တည်ကြတော့လေဟိုတကားကအကောင်လုံးအောက်မှာထပ်ပိတ်ပြီးမှအိမ်ပေါ်မှာလိုက်လွှင့်ရတာဥမာဟိုလိုလိုဒီလိုလိုတက်လာတယ်ဆိုရင်ကိုမှဘာမှဟိုကဖြစ်လို့မရဘူးအဲကြောင့်မလို့ဟိုဒီဘယ်လိုပြောမှောင်ဆိုတော့လိုက်ထဲမှာဆိုရင်ညဖက်တည်ဆိုရင်မတက်တော့အိမ်မှာရွှေခေါ်ရောင်းတာကြီးပါရေတော့မရှိတော့ဘူးလိုက်စေးတမျိုးဝဲလွှင့်လို့เนาะနက်ခင်းဆိုရင်မတက်တော့ဘယ်လောက်ထိလာပြီလဲဆိုတော့9နာရီခွဲလောက်ဆိုရင်လာပြီအဲမတက်ဟိုဟာလောက်ထိရှိမယ်တလေ12နာရီလောက်ထိရှိမယ်12နာရီလောက်ထိရှိမယ်12နာရီဟိုဘက်ပိုင်းဆိုရင်တော့မတက်တော့ဟိုဟာသွားပြီပေါ့เนาะပြည်မျိုးရွှေသွားရောင်းပါရှင်ပြည်တို့အောင်လန်တို့เนาะတရဲအောင်လန်တရဲဘက်တွေပြီးရင်တဲကုန်းဘက်တွေရှိရဆိုရင်ပြည်မျိုးမလာပြီးအပြေးလို့ရပါပြီပေါ့เนาะအမှလည်းဖျားပွဲလည်းရှိရသောဖျားပွဲသွားရောက်မှာတော့မဟုတ်ဖျားပွဲသွားရောက်ရင်လည်းရွှေရအပုံလိုက်ယူသွားကြမှာဖျားပွဲကိုသွားရောက်မှာမဟုတ်ဘူးဒီဘက်မှာဆွမ်းစားနေတော့ကြတော့ဒီဘက်မှာဖျားပွဲရှိတယ်ဒီမှာဟိုကပေါ့73 74 75 3ရက်သူ့ရဲ့ဇက်နဲ့ပေါ့နော်အသူ့ဇက်နဲ့သူကပြဖြောပြမှာဖြစ်ပါတယ်ဟို73 74 75မှာဆွမ်းရဒီဘက်မှာကမှာဟိုမတက်တော့ကြတော့ခါကြနေလေပိုင်းဒီဘက်မှာရွှေရောက်မှာပေါ့နော်အဲသူ့ရှိလဲသွားရင်းနဲ့ပေါ့အဲမတက်တော့သွားတော့ခါကြတော့သူကဟိုစောင့်နေတာဒီမင်းနေဟင်းနေရှက်ထားပြီနော်မနေ့အစောထလာနော်အခုမှကိုလည်းတောင်ကြီးကဆန်းလာအဲ့လိုမျိုးလေးကြောင့်နော်အဲ့တော့ဟိုဘယ်လိုပြောမလို့ဆိုတော့ရောင်းချင်တဲ့သူပဲဖြစ်ဖြစ်ပစ္စည်းပြန်သွင်းနေချင်းပြန်သွင်းချင်တာပဲဖြစ်ဖြစ်အလဲဓာတ်လှုပ်ရှင်နေပေါင်ချင်နေဆိုရင်မတက်တော့နှစ်ပိုင်း9နှစ်9နှစ်ခွဲကနေ12ထိလာလို့ရပါတယ်ပေါ့နော်အားလီပြောပြရပါမိုင်းလှလာဝင်ရငွေလွှဲထားပြီတဲ့မင်္ဂလာပါ၈မကြီး69အဲ69ကမိုင်းရိုစာလာမြင်ပြောပြပြီးလေဘင်းလေးမှာရှိပ်ပြပြီးမယ်လေဘင်းလေးယူလိုက်69တန်လေးသူကဟိုကနှီးကိုရင်းနေဟိုကရေဆောက်ကဆောက်69 78လက်မှာเนาะဒါလေးပါဒါလေးပါ69 78လက်မှာပါရှင်ရွှေချင်းရကြတော့နှစ်ပဲနဲ့တရှမ်းမှာရွှေချင်းနှစ်ပဲတရှမ်းမှာရှင်နှစ်ပဲတရှမ်းရော့ပြီးပါပေါ့နော်နှစ်ပဲတရှမ်းကိုရှောက်သိန်း900နဲ့ရရှိมาဖြစ်ပါလိမ့်ရှင်အရင်ကတော့ဈေးကမကောက်ပေါ့နော်အခုဒါလူကြီးဝတ်လို့ရပါတယ်69နဲ့ပြရပါရှင်နော်နောက်ခါကျရင်ဒါလေးဆိုရင်2သိန်း300ကျက်နဲ့ယူပါပြီးမောင်းခွေးလေးမတက်ပြပေးအောင်ပါ2သိန်း300ကျက်နဲ့ယူပါရှင်ဒါလေးက2သိန်း300မှာမတက်ပြန်ရောင်းတဲ့ခါမှာဒါလေးကြရွှေကိုတရှမ်းတရှမ်းဘိုးပဲနှုတ်ပါမယ်เนาะတရှမ်းဆိုရင်သူက2000ခွဲလောက်ပဲတန်တယ်ပေါ့เนาะတရှမ်းဆိုရင်2000ခွဲလောက်ပဲရှိပါတယ်ရှင်ဆိုင်လာဘုံနေ့ညနေမပြောဘူးဆိုင်လာမလို့နှက်ခင်းကြလာလို့ရရယ်เนาะ
ตรงยี่ยออยู่ว่าไงแท้ตรงยี่ยออยู่ว่าอยู่ว่าทำอยู่เรื่อยๆบ่ยันแต่เนี่ยที่จู่ตรงยี่ไปอยู่ว่าที่จู่ตรงยี่ไปอยู่ท่าละยันแต่น่ะบ่ ชาวเต็งเนี่ยเปียบาลาเรศเซนเซนเขาแกเปียอยู่ลาเปียบาอยู่ๆมันเนี่ยเข็นโซลาแกยาบาเรศเต็งยี่ดาลีอยู่ท่าละบ้างเนาะดาลีอยู่ท่าละบ้างยันแต่มาเรศอาช่วยบ่ลองสักคนหนึ่งเนี่ยน่าตามจะบาเช่อาที่ช่วยบ่ลองเลียเช่จ้ารอไม่พูดเสียงดาลีบ่เนาะสักคนหนึ่งน่าตามตะโกงเย่ดาลีชาวเต็งกูตามตะโกงเย่พูดเสียงเอาละอยู่ท่าบาเรศเช่เจ้าจุดมาเรศเช่ อาจจะอาศัยเช่าเสกูอยู่เลยเขาเก็บบาเตลี่เก็บเตลี่ไปอยู่ตัวปีบ้าเย็นอาศัยเช่าเสดาวดังกิสานอะไรมาเลยวันละตัวเย็นอากูนั่งมาก่อนเมียบ้าดิฉันไปแล้วท้องยานอนท่าไรดอกดาลี่เช่าเสกูว่าเช่เนาะเช่าเสกูว่างาจะอาศัยไปอยู่ตัวปีบ้าเนี่ยเพียงปีกูลายอยู่ลาปีบ้ามันเตะเตะอ๋อไม่รู้สารละเมียเลยปีอยากไปละปีอยากไปละเช่โอ้ปีตะมาลีอะไรมันตะกูโอ้เลยสารีเดี๋ยวปีบ้า นี่มาลีมันเนี่ยเขียนโซ่คงไว้แล้วส่วนมันได้สิลาแกไปเนาะมันได้เศร้าหนีไปไหมเนาะแกมันเนี่ยเพียงปีอยู่ลายอยู่แค่ปีบาเลยเขาแกบามาอยู่ซาลามีอะไรปีจะคงเนาะมาอยู่ซาลามีว่ามาอยู่ซาลามีวันนี้จะเผาเตปีปีปีลาโอ้เช่าเสกูอย่าลืมเช่าเสกูมีวันนั้นมามาทารีว่าละมามาอยู่ซาลามีสุดท้ายขนาดไกลนะไกลท่าที่ยังงี้ไหมเล็กกว่าเล็กน้ำไม่เป็นเนี่ยจีจีบารีเล็กตรงบารีเล็กตรงเปลือยยาวตรงจี แกดีมาทารีเฉยเลยอยู่ไม่ทารีตัวเป็นไหมชอบเลยชอบไปไหมทารีเช่าเสกูได้ไม่รู้สารละเมียวัดแต่ส่วนอินนี่มาสู่ลูกที่จุลีส่วนทารีคงไม่ชาชาลิเชียทารีเฉยไปไหมปีลายมันได้อยู่แกไปไหมปีก้าว่ามันได้ดูอธิไม่สวยเอ็มมาอย่างมาพิบาริเช่เนาะช่วยไล่เล่นลงมาบ้างอามาเลยละอาไปบ่าวว่าชุดตาโตสีนุ่นลีเนี่ยยังไม่มาพิบาริเช่มันได้กูด้วยเจเนอธิไม่สวยดี ตอนนี้มีอาชีพอะไรบ้างเนาะพี่มีอยู่มาแต่กูสุดท้ายทุกคนด้วยเจริญรู้ด้วยเจริญรู้สุดแล้วเนาะแกพี่อาชีพดีด้วยจ้าเมย์แต่พวกนี้ยังจ้าเมย์แต่เนี่ยตัวแต่พวกนี้ยังจ้าเมย์ใช่แกลาบามุกอ่ะแกดาลีอาเสพเลยเดี๋ยวมังคุลีมีทองโตเชียงมายูซาลามีขนาดลิเชียงไปไหมเนาะแกลาบาม ลาบามุกอันตรฟูซังเจ้าเทก้าสวัสดีชาวเต็งนะนี่มาลีเจ้าเทรอมาชิวช่วยตาลีเสียบยาบียามล้านเตลีช่วยตาลีเรียชาวเต็งนั่นละไอเทียบยาบีเล่บางบางบ่เนาะตาลีเรียใจลาเชนเราจะลงเดียวตาลีอะที่เราช่วยตาลีเสียบได้เราอุ้ยเอามาอย่างไม่เนี่ยเทนตาลีเสียบได้ตาลีอุ้ยเอามาอย่างไม่อะไรเราเสียไม่เนี่ยเทนแกตาลีบ้า ย่อมาอยู่สามีลามีเอเย่แต่เนี่ยเอเย่น้องสัตตติงเชตังสุเรจุยเชยุอักเกยุสัตตติงเนี่ยจีเยียวยามาพิบาร์เลยเลยพี่สัตตติงเนี่ยจีจีเชยเชียบยาสัตตติงเนี่ยมาเยียยามาพิบาร์เลยเชยุเชยจ้าได้ยาละสัตตติงเนี่ยมาเยียสัตตติงเนี่ยบ้าขังขังขังยามาว่าเชยได้เลยสัตตติงเนี่ยยามาพิบาร์เลยมาสัตตติงส่วนนั้นเราเดียบุเวชีเลยส่วนจูละมาเชยนั่นเสียวยามาพิบาร์เลยมาเยียละมาเชยนั่นเสียยามาโกมาอีหลงว่าเส้นน้ำดีเนี่ยอยู่ชาไลโดสัตตติง เนาะสัตว์ตัวเองสัตว์ตัวเองจะป่าไม้รู้สารละเมียปุ่งนี่ยายพี่อเมย์ยายไล่ละได้เนี่ยสัตว์ตัวไม้ไม่มีเอ็มกลาบ้ายายไล่ละสุยายไล่ละสุเป็นที่มาวันยายไล่ละสุเอ็นมาเดลีเอามาอจีอจีโอ้นั่นมันนักเว้นเสียงลุยมาเลยนักเว้นเสียงดูตัวมาอจีมาอจีอันนั้นนักเว้นเสียงเขาดูโอ้จำเสียงเลยเกลี่ยมาเนาะใส่ลายอยู่มันมาแต่ยาลายยาบาร์เรียใส่ลายเก็บบ้าแต่เลยใส่ลายเงี้ยเนาะที่มาละได้อจียาบาร์เรียสิละได้อจียาบาร์เรียสิสูงยานี่อันนี้สาว
တယ်ဆိုတာလူအမြင်ရောက်အများကြီးမနိုင်မကိုယ်စားလူမတက်ဘူးဟုတ်ဟုတ်အဲ့လိုပြောမှသိမှာမလို့လူမတက်ဘူးလူမတက်တာတခုရောင်းကတခုရိုက်ပြနေတခုငါပတ်တာဒီမှာစီပီလာခိုင်းနေရဲ့အေးပြရမယ်ဟိုပါ MC ပြားရှိပါတယ် MC ပြားရှိရယ်နော် MC ပြားကတော့အကြီးပဲရှိရယ်မကြီးအကြီးပဲရှိပါသေးရဲ့ရှင် MC ပြားကတော့အကြီးပဲရှိပါသေးရဲ့ရှင်ဒီအကိတ်ကြီးပဲရှိပါသေးရဲ့ဒီမှာဒါလေးရေးလိုင်းရှိပါမယ်မကြီးမိုင်းမိမိရေးအတွက်ပေးရမလားရှင်ရော့မိုင်းမိမိရေးအတွက်ခိုင်းတာလေးဒါလေးပါရှင်အမိုင်းရူစာလာမြင့်ကိုပြလိုက်မိုင်းရူစာလာမြင့်73နံလေးယူ
Shao Teng Go Down and Leshi and Neto Meno, Shao Teng Go Down and Neto Ame, Da Sue di Rebash, Sue di Leto and Evila. Let Dying Sati Shui Jambel Lau Le Menu Sati Gat Kona Washia, Shadia. Limbling Jolie Babi Bala Mate, Yed, and Hoka Mayen, Yo Yo Da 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 ແລະແລະລີນະພູເລປຽອົງແຕ່ດານະພູເລຈີເວນະພູເລຈີເວຕົງໃດນະຕອງຍາມເມໄມລັດຕາຍຈີລັດຕາຍຈີວ່າຊິອະຕີ້ລູຈິນາແລະສຸມຍໍຫໍອະຕີ້ລີຍາລໍອຍ້າຍຫຍັງບອກໄປແມ່ນໍແຕ່ຍີຍ້າຍຫຍັງບອກໄປວ່າແມ່ຊິຍ້າຍຫຍັງບອກໄປວ່າແມ່ຊິນະພູເລປຽອົງງາດ້ວຍງາຊິຍະປຽໄປແມ່ນໍດາລີຍະເລັດສຸດລີບາດາລີຍະເລັດສຸດລີບາໄມ້ມິມິເອຍຍໍຍໍມາລີໄມ້ມິມິເອຍຢາຍປຽ ສຽງມັນແມ່ດໍປົ່ງຍ້າຍປ່ານີ້ຫຍາດາລີຍະແຕ່ຕົວໄປດີໂຈລີຍະແຕ່ຕົວໄປພໍລົງນີ້ຍໍຍໍຍໍປໍລົງແຕ່ຕົວໄປດາລີຍະຈໍເຕຈໍໄປລົງປະລິນປະລິນໂຈລີຍະ 23จับပါရှင်ငါးတွက်ငါးရှိတယ်နဖူးလေးမိုင်းပုံရိုက်ပြဆုံးနာငါးတွက်ငါးရှိတယ်ဒီမှာနဖူးရိုက်ပြလောင်းနဖူးလေးတွေဒါလေးတွက်ပေးပါမယ်နဖူးလေးဆုံးနာနဖူးလေးရတော့ဟိုဟာလေး16တန်17တန်တော့ကုန်ပြီနဲ့ထင်တယ်ဒါလေးတစ်ချက်တွက်ကြည့်ပေးမယ်နော်ရော့ဒါလေးပါဒါလေးကကြတော့ပလင်းပလင်းမီးတဲ့ညီမလေးညီမလေးအင်းငယ်ဖြစ်ပါတယ်အင်းငယ်ရေဒါလေး 23จ่ะน่ะอยู่ว่าရှင်23จ่ะน่ะอยู่ว่าซินซินโอซั่วติตั่วขานะดีน้ามานักคู่ตะคู่เปี่ยวไปเผียวต่อไม้มานี่ๆสิบีลาไปบ่าเนาะมาดีน้ามาซั่วติซั่วติซั่วติ แกชอบสักโกชอบสักโกชอบสักโกโอเคบาเดอะตี้เลจินเนเดโอเคบาเนียวเนาะครับท่านดูบาปูไปแม่เราเปลี่ยนว่าแกเลยอ่ะปูไข้มีตาเลยบาปูไปมาเหรอมันเนี่ยปูตาเลยปูตาเลยอ่ะปูไปแม่เราบาลูเปียวอ่ะเปียวได้มั้ยอ่ะปูไปแม่เราบาลูเปียวอ่ะเปียวได้มั้ยอ่ะมาเอมาปูตะยูละได้มีนี่ โอเคပါမှာ16ကိုဒါလေးကကြတော့33900ကျပ်ပါရှင်33900ကျပ်ပါရှင်အာဘလင်းဘလင်းလေးရိုက်ပြလအောင်နော်ဆိုတော့ဒါလေးကဟိုအနေနဲ့ကအေးငယ်ဒါလေးက33900ကျပ်ပါရှင်အရင်တော့23တက်တန်လေးက19ကျပါတယ်33900ကျောင်း33900ကျားလေးကအသေးပုံလေးလည်းဒီလိုလေးရှိမယ် เนาะနောက်ခါကျနောက်တွယ်ကလစ်တီနောက်တွယ်ကလစ်တီပြီလာယူခဲ့ပြရမယ်နောက်တွယ်ကလစ်တီနောက်တွယ်ကလစ်တီပြီလာယူခဲ့ပြရမလားရှင်နောက်တွယ်ကလစ်တီပါနောက်တွယ်ကလစ်တီပါနဖူးတွေပြအောင်နဲ့ဒါလေးပါနဖူးလေးရအဲရနဖူးတွေပါဟိုရှိရလဲနဖူးေပုံရိုက်ပြမယ်เนาะတယ်လေနဖူးလေးပြအောင်နဲ့ ငါတော့ငါရှိရနဖူးပြအောင်ဆွဲကြိုးတကုံးယူတွဲဆွဲကြိုးတကုံးယူတွဲငါတော့ငါရှိရလဲဆွဲကြိုးတကုံးယူရနဖူးရနောက်ခါကျရင်မိုင်းမိမိအေးမိုင်းမိမိအေးကလက်စွပ်တကုံးရိုက်ပြပြီလားမိုင်းမိမိလာလားလာဦးမိုင်းအားရခေါ်ဝယ်နေကြဝယ်နေကြအမမိမိအေးဆိုအမမိမိအမမိဆိုရိုက်ရှာခေါ်လို့မရသေးရင်သူ့ဘက်ကလိုင်းမကောင်းလို့ရိုက်ရှာလိုက်ကဲမိုင်းမိမိအေးစီပြီးသွားပြီနော်ဒါရေလိုင်းလေးတကုံးရပါတယ် 33ပဲရောင်းတာနော်35ပဲရောင်းတာပါရှင်35ပဲရောင်းတာပါကဲဒီမှာဆွဲသီးလေးတွေဆွဲသီးလေးတွေအစုံပလုံးနောက်ခါကျရင်လက်စွပ်လက်စွပ်မောင်းဝင်းပြောင်လေးပြပေးလက်စွပ်မောင်းဝင်းပြောင်လေးပြပေးမယ်နော်များများလေးရှေပါရှင်အာရုစာလာမြင့်နောက်ခါကျရင်ရှောက်သိန်းတယ်ကြောက်ကလေးနဲ့တော့မရှိဘူးနော် လက်တိုင်း23မိုင်းစီပြီးသွားပြီနော်လက်တိုင်းရရှိတယ်ရှင်လက်တိုင်းနေပြုံးဒီလိုကွင်းကြီးလက်တိုင်းကွင်းကြီးဒီဘက်မှာအကြီးကြီးဒီဘက်မှာအသေးပုံလေးနားမှာလက်စော့ရေးလိုင်းအေးဟုတ်တယ်
Okay, let down ya, chi ye shi ba de. Ma ye. Di ma ma, da let down ji ba no. Da let down ji ba. Now ka let down ji ba. Da ma ye. Da ma ye mi mi ye si bi to bi bong na ya ja ba. Wee, to ka. Kana, kana ni bong na ya ba lo. I do the stone. Mallow, yaja, la malumia, mother Bian Holland. ชาวโกชาวสกูดาลัสซอนะมีทาแหละไม้หน่อยลิมันหน่อยลิดาลิอ่ะละตัน ละกอกอลิงละกอกอลิงงวยเฮ้ไล่ไปละกอกอลิงเอาไล่ไปละอืมไอ้บางเนี่ยเราพูดไปบางชาวพูดงวยไปเสียได้มั้ยเนาะจะไปมั้ยล่ะว่าๆเดี๋ยวมาว่ะหมายมีไม่ละกอกเลยยัดไปเนาะเปียงๆละกอกปัดละมั้ยยัดละยัดละมาไล่แท้มาติชาลิละกอกเลยติชาสิไปไล่มั้ยเนาะงวยก็ตูยောက်ไปเลยบอกเลยดิมายောက်ไปสอเสยเต็งอ่ะไอ้นี่มาป่าวเนาะมาเสยเต็งตะคา 2 ตะกอกเลยติชาสิไปไล่ไปมั้ยเนาะ22เนี่ยบาရှင်ละกอก22ติงกะลีฮั้นยิ่งสิบาเด22เนี่ยဒီမှာဒါလေးကိုရရှိมาဖြစ်ပါတယ်ဒီမှာအရန်တန်အရန်ခါပါ22ติงเนี่ยဒီမှာမုံကျိုးလေးလက်ကောက်လေးကိုရมาဖြစ်ပါတယ်22ติงเนี่ยပါရှင်ဒီမှာเนาะติชาสิไปไล่တယ်เนาะမိုင်းကြီးဒီမှာเนาะติชาလေးကိုစစ်ไปไล่ပါတယ်မိုင်းမြင့်မြင့်မေးအခုလို့ဤလက်ကောက်လေးကို เนาะออร่ามาเนาะยาบ่มั้ยพลิ้นๆอ่ะตัวเลเวลเว้ยอะยาดออะเพิ่นลาดามิงกระโดดจูโดบาดูซาซอ่ะ24ลาดาอะต้ายอ่ะยาดออะเพิ่นเลยตัวอ่ะ24ลาเลย24ลาเลย2ป้องๆตัวบ่เนาะพี่เองกะลีส่วนสิบลีอ่ะซาลาอะปีกะลีสิบลีภิยอ16 16 20 20เนี่ย20ลีสุบีลาดาบาเกน20ลีสุบีลาดาบาရှင် ตรอตีดิยอตรอตีดิจูเลไปไล่ป่าวตรอตีดิแล้วดีแท้มากจีบัวบาสิရှင်ตรอตีดิตรอตีดิจูเลป่าวยอดาตะคาได้ลุตะคาได้ดีนี้ญาไม่ตัดโดอปีปิสิเลดิติ๋นไปมาဖြစ်ပါတယ်ရှင်เนาะอคาတွင်အတွက်ထပ်ပြီးတော့ခါကြတော့ပစ္စည်းလေးတွေတင်ပေးมาဖြစ်ပါတယ်လက်စွပ်အခောက်လေးတွေပြပေးပါအောင်ဆိုလို့အခောက်လက်စွပ်လေးတွေအကုန်လုံးဒီနေ့ဆိုဘာမှမခင်းနိုင်ဘူးဗောနော်ဒီလက်စွပ်လေးတွေပါ ดาลิส่งมาตัดโดดีนี้ไลซ์ซี้มาสวยคนละตั้งกล้วยเนี่ยပါရှင်ยาได้ปုံลิปูไปป่าวเนาะโอเคตรุปิสิเลดิทุ่งนี่โหลมาอีปิสิปูไปเลยมั้ยเนาะดาลิပါရှင်ดาลิส่งคนละตั้งกล้วยเนี่ยอข้าวชิโอยาชิมาဖြစ်ပါတယ်คนละตั้งกล้วยပါရှင်ဒီมาจิอ๋องตันๆลิပါเนาะมิงคลาบาชิมาอีเด้ถွှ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 
ကလေးနှခွန်းလေးတွေပြပေးပါအောင်ဆိုလို့ဒါဟိုအနားမှာထားပြီးတော့မပြရတာသေးတာပါလို့ပေါ်နေနေကြရင်ဒီလိုဘူးလေးနေပဲမတက်တော့ယူသွားလို့ရတော့မှာเนาะအဲနှထောင်းလေးဆို80ရာလေးပါကွယ်เนาะဒီမှာနှခွန်းလေးတွေပါဒီနှခွန်းလေးတွေကိုမတက်เนาะတစ်ဖက်ကိုလည်းရောင်းပေးပါမယ်3,000 3,000 ကျက်နေอยู่ပါเนาะကလေးဟန်းချင်းရှိလားရှိတယ်ရှင်ရှိကားတဲ့မမရှိကဘာချိုးလေးတဲ့
ဘာလိုက်တန်ကျိုးပြောလားဘာလိုက်တန်ကျိုးဆိုအချက်ကလေးပြောပါရှာပြီးလားဒါလေးက2,600နဲ့ယူပါအထူးစပယ်ရှယ်ရှော့စီပြီးရင်နက်တောင်းလေးအဖြူရောင်လေးဥတော်သူ3,200နဲ့ယူသွားပါရှင်နော်ကြောက်ဖြူရောင်လေးပါ3,200နဲ့ယူရှာသွားပါရှင်စနစ်ပါရှင်ပြပြင်ဘလို့ရှုံးရင်ငွေလေးဖြည့်ပြင်ရင်နဲ့ရွှေရည်ဝင်းမမငွေလေးဖြည့်ပြဘလို့ရသူကတက်စေးကြစေးပဲ15ဘေးဖြစ်သေးတယ်ရွှေစေးတက်တဲ့အခါမှာတက်စေးပေးပါတယ်ကြံ့ကြစေးပေးပါတယ်ဒါဘားလိုက်တန်ကျူးတွေပါပြီမျိုးကိုလာမှာဖြစ်သေးတယ်ရွှေရွှေဒီမှာဇူလိုင်မိုးရောဇူလိုင်မိုးတို့ကလည်းပြီရပဲပြီသမားတွေဒါပဲထွထွရလဲထွထွရအောင်လားเนาะအာမမမီရေမတက်ရေလိုင်းလက်ဆွတ်တယ်ဒီမှာလာပြီနှစ်သိန်းရော3သိန်းနဲ့2,000လို့ဖြည့်ပေးဘူးကိုစေရာထောင်တောင်တိမ်ကလေးရမလောက်တော့လို့ကိုကကိုစားပြန်ကိုကကိုလိုက်လွင့်ဒုက္ခပါပဲစင်ကိုကိုမပြေဘူးเนาะဆွဲကြိုးလေးပါလာတယ်ဆွဲကြိုးပြီးပါတယ်ကလေးဟန်းချင်းပြပေးမယ်ဟုတ်လားဟွာလေးညီမလေးသူကကျတော့15ဟို73 74 15ထိနေမှာเนาะ73 74 15ထိနေမှာကလေးဟန်းချင်းပြပေါ်လုံးဒီဟန်းချင်းဒါကိုဖြုတ်တော့လို့ဟဲ့ကြိုးကိုဖြုတ်တော့လို့ไลฟ์မကောင်းပြီမဲ့ไลฟ์ကိုအမြဲကြည့်အောင်အားပေးနေရတယ်ကျေးဇူးတင်ပါတယ်ရှင်စနိုဖလာဝါဆွဲကြိုးတွေပါပါတယ်ရှင်ဆွဲကြိုးရတာဆွဲကြိုးတွေပါဒါဆွဲကြိုးတွေပါရှင်ไลฟ์မကောင်းဘူးねဟုတ်တယ်เนาะကလေးဟန်ချင်းဖူးတက်ဝေကိုပြပေးပါမယ်ရှင်ကလေးဟန်ချင်းဖူးတက်ဝေအတီလုံးလေးရောင်းပါလေဖူးတက်ဝေကိုပြပေးပါမယ်မစတိုးလေးမေးတဲ့လူလည်းရှိရဒီတာအကောက်ကစတိုးမေးထားတယ်เนาะဒါလေးက39သိန်းလို့ဖြည့်ပေးလိုက်ပါတာအကောက်39သိန်းရွတ်သွားပြတ်ဤဘယ်နေ့ရောက်မလဲတဲ့ပြည်73ရက်နေ့ရောက်ပါမယ်ပြည်73ရက်နေ့ရောက်ပါမယ်ရှင့်မယ်လူဒီရောဒီမှာမတက်ကတော့ဟိုပါပေါ့เนาะဘူးလေးတွေနဲ့ပဲထည့်ပြီးယူခဲ့ရတော့မှာပေါ့ကလေးလေးက9သိန်း15,000ပါရှင်เนาะဒါလေးကကြတော့ဖူးတက်ဝေပါ9သိန်း15,000ကျပ်ပါရှင်ရော9သိန်း15,000ကျပ်ပါဒါပြီကို273ရက်နေရောက်ပါရှင်ဒါ9သိန်း15,000ဖူးတက်ဝေရိုက်ရမှာအနာရှာမှာဖူးတက်ဝေဘာလို့အတိုင်းကြီးအကုန်တန်းစီရှာတာနင့်ငါဟိုဘက်မှာသွားရိုက်ပြခိုင်းတာမရိုက်တန်းလဲရက်နေတယ်ရိုက်ပြမလို့နင်းမသိဘူးအဲ့ရိုက်ပြမလို့လုံနေနဲ့ရိုက်ပြမလို့ဆိုတော့တာတာအောက်ကမသိဘူးရက်ဆောက်ကိုရိုက်ပြရက်ဆောက်လုံနေကြလို့မလို့ဘသူလောက်ခံမှာရက်ဆောက်လုံးမှာသူလောက်ရက်ဆောက်ရိုက်ပြခံမှာတတာနော်ဟိုက3သိန်းနဲ့1,000ရွှေချိန်လေးပြောပြလောက်3သိန်းနဲ့1,000ရွှေချိန်လေးပြောပြပါအောင်မတက်လိုက်မကြည့်ရမနေနိုင်ပါတဲ့ဟုတ်ကဲ့ပါရှုလေးမြို့ပြေဆောင်ထုံးကအထဲဒီအပေးရဲ့အဲကြောပဲလှော်လीနော်ကျေးဇူးတင်ပါတယ်ရှင်ကျေးဇူးတင်ပါတယ်ရှင်နော်လက်ကောက်လေးရကြတော့မိုင်းမိမိမိုင်းမိမိထေလက်ကောက်လေးရသွားပြီเนาะနောက်ခါကျရင်ရွှေချိန်လေး3သိန်း2,000မိုင်းမိမိအေးလက်ကောက်လည်းပိုင်းနော်လက်ကောက်3သိန်း2,000နဲ့ရမလားရေလှိုင်းလက်စွပ်ရေလှိုင်းလက်စွပ်ပါနောက်တစ်ခါလာပြဲမိပြို့ဒါလေး3သိန်း4,000စောနာနောက်တော့ကလစ်ပေးပါဆိုလို့ဝင်းထိန်တောက်ပနေတော့เนาะဝင်းထိန်တောက်ပနေတော့ပြီလိမ့်စာလေးပျော်အောင်မမတဲ့တဲ့မတ်တက်ဖုံးကိုဆက်လိုက်ဇူလိုင်မိုးအခုခိုင်းပြီမမတဲ့တမီးကိုပြောပေးမယ်နော်တဲ့ရေမင်္ဂလာပါတဲ့မာကြီးရေမင်္ဂလာပါမိုင်းစုမြတ်ရေမင်္ဂလာပါမာကြီးမတက်ရောက်ပြီဆိုတမီးကိုဖုံးဆက်မယ်ဇူလိုင်မို့နော်အေးလက်ဆောင်တွေလက်ထည့်အောင်မလက်ဆောင်ထည့်ရအောင်မှတ်ထားအောင်လာပါမူပေါင်းတရဘူးဆောင်မိုင်းစုမြတ်ရေရွှေတွေအများကြီးအားပေးပါဘောစီကိုမာကြီးနော်ဒါလေးပါယူမယ်တဲ့ကဲဒါလေးပါယူမယ်တဲ့69တဲ့69ရံငါပုံဖို့ပေးထားလိုက်ရော69ရံပုံဖို့ပေးထားလိုက်ဟိုကျိုးကယူသွားပြီကျိုးစွန်းက17သိန်းကျိုးယူသွားပြီမာရီတို့စားလာမြင်ချစ်တော်မာရီအဲ့ဒါကာတန်စာကမတက်ကိုပေးเสียမလို့တော့ဘူးမာရီတို့စားလာမြင်တို့ကာတန်စာကထွေတို့ကကာတန်စာကကြောက်ရတယ်အခုပေးเสียမလို့တော့ဘူးမတက်လိုက်ဆိုတော့ပြီကိုလိုက်ရှင်လိုက်တာမတက်လိုက်ကိုမကြည့်ရမနေနိုင်နဲ့နေတိုင်းကြည့်ဖြစ်တယ်တဲ့ကုကုရဲ့ရှစ်လိုက်တာကုကုရဲ့ရှစ်လိုက်တာ17သိန်းကျိုးမာရီတို့စားလာမြင်ယူသွားပြီ7သိန်းလေဆိုတော့ရှေ့လက်မ20အင်းဟုတ်တယ်ရှေ့လက်မ20ဒါလေးကဘယ်လောက်ရိုက်ပြပြီးပြီလားကဲမိုင်းရိုစာလှမြင်ကဲတတ်ထဲဒါပြီယိုယူသွားမှာပြီယိုယူသွားမှာပြီရကြတော့မှားလေးပစ္စည်းတွေနော်ပဲနော်ရေနာစိန်ကြောက်ကိုစေတောက်တိုင်းရိုက်ပြပြီးသားရေနာစိန်ကြောက်စေတောက်တိုင်းကစားနိုင်ပါသေးကိုမဝင်လာတော့ရေနာကိုနဲ့မကွာမြဲပါသေးလို့စုမုံကောင်တောင်းလိုက်ပါတယ်ဒါရှေ့နေလို့နော်ကျိုးရှေ့နေလို့ဒါခောက်နေတာကဲဒါလေးပါရှင်
ကားနဲ့ထည့်ပေးပြီလားမသိဘူးပစ္စည်းကမသိမနေ့ကတောင်ကြီးမသွားခင်နေအရင်နေ့တည်းကထုတ်ပေးထားလိုက်တာထုတ်ပေးပြီးသွားပြီပို့ခန်းလိုက်ပြီညီမလေးနော်ပစ္စည်းကတို့ပို့ခန်းလိုက်ပြီတို့အဲပို့တဲ့လူရှိရရှလန်တောင်းတာမတောင်းတာလှမ်းမေးနေရမသိရဆောက်ပြန်လာနဲ့ကိုဘာနဲ့ပို့တာတော့ကလန်တူကြီးကပြန်ရောက်ပြီရဲ့ဟိုဟာပါတော့တွက်ပေးပြီးသားမိုင်းခန့်ခန့်ကိုလည်းနင်းစာရွက်ပို့ပေးထားလို့ဘလောက်ရရဲဆိုတာမိုင်းအဲ့ဒါလေးကအကုန်လုံးမိုင်းခန့်ခန့်ကိုမသက်အစင်ပြောင်းလုပ်ပေးထားတယ်မိုင်းလက်ခလေးပဲနှုတ်ပေးထားတယ်နော်ရွှေစည်းကတော့တအားကြသွားတယ်မိုင်းရေရွှေစည်းတအားကြသွားတယ်သိုးတော်ညာလည်းမသက်မိုင်းခန့်ခန့်ကိုစင်းတွက်ခဲ့ပြီးတွက်ခဲ့ပေးပြီးသားတွက်ခဲ့ပေးပြီးသားတွက်ခဲ့ပေးပြီးစာရွက်ကိုမှရိုက်ပို့လိုက်ဆိုတာအဲ့သူ့ကိုပေးခဲ့တာအခုချိန်ဒီမလို့လက်ခလေးပဲနှုတ်ပေးထားတယ်အကုန်လုံးမသက်ခီးမသွားခင်နေရကိုမမကြီးကအကုန်လုတ်ပေးခဲ့တာပြန်လွှားငှက်ကိုလည်းပို့ခန်းလိုက်ပြီနော်ကိုကတော့မှနောက်ထပ်ဒါပြည်ကိုယူသွားမယ့်ဟာလေးမသက်တလက်စားလေလိုက်လွှင့်ရင်ထည့်နေရမလို့နော်ရှစ်လိုက်တာကျေးဇူးတင်ပါတယ်မိုင်းခိုင်ခိုင်ကိုနင်းစာရွက်ကြီးနဲ့ငါရေးခိုင်းထားတဲ့ဟာဟုတ်ပို့လိုက်မှာအဲအခုပို့ဟုတ်တယ်ကျေးဇူးပါတဲ့ဟုတ်ကဲ့ပါ69ကတစ်ခု69ကတစ်ခုရဲ့နော်71သိန်းတစ်ခုရဲ့ကိုမမရေနာစိတ်ကြောက်စေတောက်တိုင်းကစားနိုင်ကြပါသည်ရှင်ဝင်လာတော့ရင်တော့ကိုနဲ့မကွာမြဲပါစေကျေးဇူးတင်ပါတယ်နောက်တဲ့တချောင်းမတူတော့ကဲကျေးဇူးတင်ပါတယ်ပုံစံတချောင်းအားပေးသွားပြီကျေးဇူးပါရှင်ရောတစ်ခါလေးလို့ကဲဒါလေးကတသိန်းလေးတောင်းချက်နဲ့နော်ဒီလောက်လက်ခတွေတက်နေရအောင်လက်ခမတက်တော့ဈေးနဲ့မတက်ရောင်းပေးနေပါသေးရဲ့ရှင်နော်ဒီအတချောင်းမပါဘူးကျန်တဲ့1 2 3ဒီ3ချောင်းဒီ3ချောင်းကတော့တသိန်းလေးတောင်းချက်ပါရှင်အားပေးမယ်အခါကျရင်ကားဂိတ်နဲ့မရှာဓလီသမားကအရန်ကြလို့ဟုတ်ကဲ့ပါနောက်ခါကျရင်ပစ္စည်းကိုဆွတ်ဆူထားရင်မတက်ကတောက်လျှောက်ရောက်တယ်မတက်လာမှယူရခိုင်းလည်းရတယ်နော်အဲမတက်လာမှယူခိုင်းရင်ဘာမှဒလီကတွေတန်ဆာခတွေပြေးစရာမလိုဘူးဟိုမတက်တော့ဆိုရင်ဒီမှာမင်းသမီးတွေပါရေဆိုမမမြက်ကေတောင်တို့ပါတော့ပေါ့နော်အဲဒါအကယ်ဒမီမင်းသမီးတွေပေါ့နော်အဲတိတ်ရေဆိုရင်မတက်လိုက်မှပဲအားပေးရယူချင်းနေဆိုရင်မင်းအဝါမှာအဲအောင်မင်္ဂလာမှာနော်အောင်မင်္ဂလာကားကိတ်မှာမတက်တော့ချိန်လိုက်တယ်အဲအမကြီးပဲရောက်ပြီညီမလေးတွေပဲရောက်ပြီအဲမမိုးပြေမောင်တို့ပါတော့မင်းသမီးတွေဆိုရင် celebrity ပေါ့နော်ရန်ကုန်ဆိုလည်းအများကြီးပါပဲအားပေးကြအဲဆိုရင်မတက်ကရန်ကုန်ကြတော့ခါကြတော့ခဏပစ္စည်းအမောက်များရန်ကုန်ကိုသွားရတော့မဟုတ်ဘူးအဓိကပခိုးကမတက်ရှိရပြန်ရောင်းတဲ့ညီမလေးတွေပေါ့နော်ပခိုးကညီမလေးတွေကိုမတက်တော့ပစ္စည်းတော့ပို့ပါရွှေကိုစီကနေလက်ကားယူတာပေါ့သူကကြတော့ဟိုမြန်မာပြည်မှာရောင်းတာမဟုတ်ဘူးနိုင်ငံเจ้าမှာရောင်းတာဘန်ကောက်မှာရောင်းတာကိုဘန်ကောက်မှာရောင်းတာကိုမြန်မာပြည်ကနေပို့လာတာမတက်တူကပို့တဲ့အခါကျပဲကိုကိုသွားတယ်ရန်ကုန်ကျတော့တိတ်ပြီးသားမွေးရဖြစ်တော့တဲ့အတွက်ရန်ကုန်မှာဆိုရင်ကြီးကြီးမားမားကြီး MP မတက်ရှိရ MP နက်ကကြီးကြီးစိန်နဲ့တောင်းနေ MP ဆွဲချိုးတွေပေါ့နော်မှားထားတဲ့အမားကြီးဆိုရင်တို့ကဘာပဲပြောကို့ရှစ်လို့အပြည့်ရဆိုတော့ကားကတက်တာချင်းကြတာပေါ့အဲမတက်လာမယ်ဆိုတော့တက်လက်စားရဲယူပေးပါဆိုတော့တို့အိမ်နေထိလဲမတက်တော့လမ်းမကျွမ်းဘူးလေနော်အဲဘယ်ရက်ပဲတဲ့ရန်ကုန်ဆိုတာကားမောင်းပြီဆိုရင်ဒီတလန်းကိုသွားတော့မယ်ဆိုရင်မတိပဲနဲ့လမ်းမေးလို့မရဘူးလမ်းမှာရက်ပြီးနေပြီးတော့လို့မေးလို့မရဘူးတစ်ခါတည်းထားလိုက်ပါပေါ့အဲ့တော့အောင်မင်္ဂလာဝင်းမှာယူထားလာယူပေးပါပေါ့နော်ဥမာဆိုရင်ဒီမောင်ဆန်းတို့နဲ့နေတဲ့ဆန်းစန်းညီတို့အိမ်နာအဲအဲ့လိုလာယူပေးပါဒါမှမဟုတ်ဆိုမင်္ဂလာဇေနာယူပေးပါဆိုရင်အဲ့လိုလာလာယူပေးကြအဲ့နောက်ခါကျရင်အဲ့လိုလေးလုပ်မယ်နော်နောက်ခါကျရင်အဲ့လိုလေးလုပ်ပါဆုစုပြီးတော့မသက်ပစ္စည်းလေးပို့ပေးပါမယ်အခုဆိုလဲမသက်ဟိုပါပစ္စည်းပို့စရာရဲ့တော်တော်များတယ်အခုပြီကိုပို့ပြီးသွားပြီဆိုတော့နောက်တစ်ခေါက်ကကြောက်ဆယ်ကိုသွားပို့ရမှာဒီမှာရှမ်းရှမ်းတို့ကြည်နေမယ်နဲ့ထင်တယ်ရှမ်းရှမ်းတို့ဆိုစိန်နှတောင်းတွေရောမသက်တို့မှားထားတယ်ဆွဲချိုးတွေရောနေတိုးချိုးတွေရောတော်တော်များများမှားထားအရင်တောက်ကလည်းသွားပို့ရပါတော့နော်မသက်လူလေးဆွတ်ဆူပြီးတော့ပို့ပေးပါမယ်အင်းကကားရှိတာဆိုတော့အဓိကကိုကဟိုအလုတ်ဖြစ်ရတာပေါ့နော်အဲ့လိုအလုတ်လေးဖြစ်ပြီးတော့သွားရတာဖြစ်တဲ့အတွက်တစ်ခုခုနဲ့ကြုံကြိုက်တယ်ဆိုလာပို့ပေးတယ်ပေါ့နော်ဟုတ်ကဲ့မမတဲတဲ့50ကျော်ပါနော်လီလေးနိုင်ရေကဲပြီကိုရှစ်တဲတဲ့ကျေစွတ်တင်ပါတယ် M နဂတ်လေးဘလောက်လဲတဲ့တန့်စင်ပြပြီးမယ်နော် M နဂတ်လေးပြပေးပါမယ် M ကအထမလည်းရှိရနေဟုတ်တယ်အထမလည်းရှိ M ဆိုအေးနားမှာနော် M နဂတ်လေးတကုံး M ဟာဆိုဘလို့ပြော L ဆိုပြီးမထွက် M ဆိုက L ဒါ M ပါဇက်အိတ်တာ M ပါဇက်ပိတ်တာ M L ဆိုကရှာအောက်ကနေအထက်ကိုတင်လိုက်တာ L အဲ့ဒါတခြား L N ဆိုတာနာကနေထွက်တာ N ပါဇက်ကုန်ပိတ်ရတဲ့ဟာမဟုတ်ပါဇက်ပိတ်တာဆို M လို့မှတ်ထားဒါလေးလုပ်မယ်ကဲရတယ်ကဲဒီမှာပါ M လေးဒါလေးပါတန့်စင်ဒါလေးပါရှင်အရင်တော့51ရှိပါတယ်အခုကတော့4သိန်းနဲ့လျှောက်တောင်းပေါ့နော်တစ်ဖက်ဆိုရင်2သိန်း3တောင်းပဲကြပါတယ်ရှင်ဒါလေးက4သိန်းနဲ့လျှောက်တောင်းပါရော့ပုံရိုက်ပြလိုက်တန့်စင်ကိုစီပီလာရယ်ဆိုရင်စီပီလာမပို့လိုက်တော့စီပီလာမပို့လိုက်တော့ပုံရိုက်ထားလိုက်တော့ကလစ်တွေကတော့သသိန်း4000ချက်ဖြစ်ပါတယ်အားလုံးတော့ရှစ်တော်သူများကျေးဇူးတင်ပါတယ်
都有个啥子对文件老师啦，然后给下边们先，哎，是的哩。哟，大理啊，家罗小心点，别来没有。大理啊，东一边有啥啦？啥子等，啥子等呢？可能当来有啥子，小别来呗。哦，啥子等呢？可能当，大理，哎哟，东一，哎哟，东一，啥子事都可以没有。那在大理啊，咱们小心点别，免得比他妈的多老别来的，比没有这卡的也蛮过来。过生生么别好，过你哪家的呀？城里的啊，别个的比没有都比没有他们，比喏，俺们没有不苦的吧？的是的，喏。มีอะไรสิบอะไรมีมาตั้งนานแล้วมาเบกูตัวเด็กขามากูว่าไอ้ลูลีดีเลิกไปแล้วเนาะไอ้เบรียบเย็บเนาะดาลียาจ้ารอสัตว์ตัวนี้เนี่ยหัวพี่ป่าเลยเนาะเงี้ยเท่ากูยาบยาบีบาเมสไอ้ชอบต้องยืดที่เขาไม่เจอเนาะแม่พี่เอ็มว่าลีบุกการีเลี้ยวเนี่ยเลิกไปไหมบุกการีสวยจูเลี้ยไปบุกการีสวยจูว่าเราติงต้องใส่เราสีเนาะบุกการีพี่สาวพี่ไปไหมมวยลีบเนาะดาลียาต้องยืดเนี่ยเลิกไปทาราบาเช่นดาลียาสัตว์ตัวนี้เนี่ยคนต้องเจอเนี่ยอยู่ว่าย่อด่างเงี้ยเท่ากูว่าด่างเงี้ยเท่ากูว่าเช่นเงี้ยเท่ากูว่าพี่บุกการีพี่มั้งมูอาตุยูพี่มาอย่างอันนี้มีบุหรี่จู่ว่ามีบุหรี่อันนั้นทายหน่อยมาสุพี่ไม่ยอมงับเยอะกูสวดที่สวดลงนั่นเลยฮะพี่ละพี่อะไรสวดบาปีหรอพามพี่สวดด้วยไอ้มาในพี่พาลงนี่จะมาว่าพี่สิว่าเลียเชียเลียจะมาแต่ว่าพี่ตัววิสุยเชียเชียต้องยาต้องยาพี่ตัวปุ๊บมันต้องยาพี่ตัวช่วยกันเลี้ยงสองปีไปเนาะเชียต้องยาพี่ตัวช่วยกันเลี้ยงสองปีบาเมื่อเช่นเชียต้องยาพี่ตัวช่วยกันเลี้ยงสองปีบาเมื่อเช่นช่วยกันเลี้ยงสองปีบาเมื่อเชียรีต้องยาพี่เอาเชียปีบาช่วยเตะโจมยาดับบาหมู่บ้านตะลุผู้สาวเตะชาเปียวเนาะเตะชาเปียวใครเนาะมาเปียวแต่อาตุยูไปยองดีมาอาเบียดไปมุลุมันได้มาช่วยใจนี้เบียวไปยองสอบจุดได้ละน้องแล้วยังตุ๊ตตุ๊จ้าไปเช่นนี้อ่ะมึงดิไม่เห็นดีมึงละมีอะไรละจ้าจ้าเยละจังหวะมาเลยแม่ลุงเนี่ยมีอะไรละมีจ้าเยละจ้าจ้าเยละเช่นที่มาโอ้กูที่มาจิที่มาจิอะมันก็มาพับหัวในโลมีอ่ะกูพงมาเลยมาบอกกูพงมาเลยมาบอกกูเยที่มากูเยปีมาเลยมาบอกที่มาที่มากูเยปีเลยท่าไปที่มาเลยกูเยปีไปกูเยปีเลยที่มากูปีกูปีเลยกูเว้นเบี้ยที่มาในเดาโอ้พามาในไม่ยาวเพียดตัวตาทั่วบุกองไปรู้มาเลยไม่เห็นดีจะคู่กันแต่ตีกูว่าเลสองปีชนะดีแล้วไล่เนี่ยไม่ยาวกูก็เลสองปีตัวเล่ไล่เนี่ยไม่ยาวตัวข้าชิลูเชปิทายเอเดอเมียนเจสุเตนิบาลีเตจอบเป็นรอแต่โจลี่จะสุดเดมาเรียมีอะไรโยที่มาจีในโลกหัวเรื่องกูวันเอาไม่ยากหรอกแล้วแต่โจตัวยังไม่พัฒนาแต่เปลี่ยนเยอะชาเราไม่ได้ชาเปลี่ยนของบีมแต่ก็อาสุไม่หัวไม่เพียบชาละเด็ดละไอ้พวกไม่เอาต่อไอ้พวกไม่เอาได้เปล่าเอามาไอ้พวก
เออยีไล่ช่วยจังกูใช่นี่มาเปียวเตียวลุกได้หลัวลุกไปมั้ยมั้ยไม่เปียวผู้สงมาคนนี้เนี่ยต้องเดะเป้ไปซะละมาอีตะเภ้แหละโอ้อะมัมมี่มี่เยลาบิมาอีตะเภ้แหละเนาะมายมิมี่ต้องไหนน่ะต้องดิแชร์เลียบาเนี่ยตินหนองเปียวหลองดิแชร์เลียมายเนี่ยไม่ยะสายยะมาตะอะป้าวายันเนี่ยเหลียววายันเนี่ยโหลุเตวายันชูกะกะแชร์ท้าให้เจซุติมาอ่ะมาเปียวหลองสิไปมาไรอันเนี่ยตีไล่ไปแล้วเนาะดิแชร์เลี้ยต้าจ๋าดิตะคอกตะลีเนี่ยไรอันเนี่ยตีท้าไปบิ๊เด้ไรอันเนี่ยตีท้าไปบิ๊เด้ရှင်ไรอันเนี่ยตีท้าไปบิ๊เด้ရှင်ชูกะกะแชร์ท้าให้เด้ဟုတ်แก่บาโกอ่ะလက်ဆောင်ပေးကျင်น่ะလေးชูกะเยဒီมาบ่ามาเลยဒီมาชูกะเนี่ยโหอะมาပဲตัดติจินน่ะบ่ามาบ่ตัดติคอมเมนต์มาเลยเป็นแท้ชาไปแท้ผ่านมาเลยไม่ดีเสร็จดีอ่ะแชร์ท่าเลยเจซูบาရှင်ยงดิมาเป็นนาลงไก่ๆง่ามาเลยพ้อลงเดียวเราไก่มายามเจซูบามามาเลยโอเคบาไรอันเนี่ยเต็นท่าเลยญาติเอปิสิลีก็တော့เต็นไปท่าเนาะအမကြီးမကောမန့်တွေကိုဒီမှာမတက်လို့နှိတ်နေအောင်ဒီမှာကြည့်ဒီမှာနောက်တစ်လုံးနဲ့ဝင်ဝင်ဖတ်ပြီးဟိုဟာဖြစ်နေကိုပေးကိုနှိတ်တာကိုဒီမှာမရအောင်ဖြစ်နေတယ်တော့ဆိုးတဲ့လမ်းကိုမတွေ့ဘူးပေါ့ဒါလည်းကိုပေးဒီမှာကိုပေးတဲ့ follower 3,600,000ရှိတယ်ဒီမှာကြည့်เนาะပြင်ကလည်းငယ်ရှေ့ဒီမှာကြည့်ဆွဲလို့မရအောင်အဲအခုနှိတ်တာကြောင့်အခုမှထပေါ်နေအခုဆက်နေမရတော့ဟောတော်တော်ဆိုးတော့ live မှာတော်တော်ဆိုးတော့ live မှာဂျုံမှုကြလားဂျုံမှုကြလားอีไล่สาลีปูไปเนาะแต่มาตัดได้โอเคปีโอลาแค่เนาะတွေ့จําเนาะมายรุซาลาเมียนเล็ดส่องเลยอยู่แค่มเนาะเล็ดส่องนี้แลอยู่แค่บาเมရှင်เล็ดส่องนี้แลอยู่แค่บาเมปีไล่สาปูไปได้อ้าชิเสียไอ้ปีมิ้วอ่ะลาเมหลูดิอะหมายอยู่เว้ยปีมิ้วอ่ะดีมาโหลาเมโซบี้ประสักก็ยังပြောด่าไม่หุบเว้ยเนี่ยปอนเนาะลาเมโซบี้ประสักก็ยังပြောด่าไม่หุบเว้ยเนี่ยตะเกเซียนนี่ชะท่าด่าปอนเนาะเซียนนี่ชะပြီးတော့ခါจ้ะတကယ်ဝယ်ရကြတဲ့ဖောက်တွေဒီပေါ့နော်အများကြီးပါပဲရှင်ဒီမှာကြည့်မိုင်းဖူးတစ်ဆန်မိုင်းဖူးတစ်ဆန်အွန်လိုင်းဝင်ဖုံးဆက်အောင်နဲ့ဒီသူတို့ဆိုအွန်လိုင်းဝင်ကြမှာအွန်လိုင်းနေလာကြမှာနော်ကဲအွန်လိုင်းနေလာကြမှာပါရှင်ဒီမှာကြည့်အောင်ဘောလုံးကျိုး18,200နဲ့63,900လူကြိုက်များ63,900တကုံးလေးယူမဲတဲ့နော်အဲ့မျိုးလေးပြီးဦးပဲနေလာဩပြီးဦးပဲနေလာယူရမလဲမသက်တဲ့အဲ့လိုမျိုးလေးကိုတွေးချင်ကြတာအများကြီးပဲအများကြီးအများကြီးပါเนาะไอ้ตัวเลยเจซุติดมาเลยရှင်มะตะกาเจซุอุทุติดมาเลยแชร์ท้าพี่มัมนี่นี่ဟုတ်แก่ပါไลน์อ่ะทิ่งง่อเนี่ยဟုတ်တယ်แต้เลยอันนกะလေးอยู่ยาตีล่ะเนี่ยอันนกะလေးอยู่ยาตีล่ะสุซุคันนี่โหตูซีนี่หล่มหล่มมะตะจี้นี่จี้ซีตะคาได้อยู่ว่ามามุโหมะผิวโหลบไปพี่ล่ะမဖြူမဖြူပစ္စည်းရောက်ရအဲ800လေးဒီမှာမဖြူပစ္စည်းရောက်ပြီတဲ့ကြားလုံးလေးနဲ့လက်စွပ်လေးနဲ့ပစ္စည်းအသေးခိတ်ကဖုံးဆက်တယ်မနေ့မှတော်ယူမယ်တဲ့အဲရောက်ပြီသေးရေဟုတ်ကဲ့ပါမဖြူလည်းကျေးဇူးတင်ပါတယ်နော်ကျေးဇူးအထူးတင်ပါတယ်ရှင်နေပြန်လွှဲမယ်တဲ့နှကွင်းအသေးယူမယ်တဲ့နှကွင်းသေးယူမယ်ဟုတ်ကဲ့ပါမကျေးဇူးတင်ပါတယ်နော်နှကွင်းသေးนักวินเตยอ่ะงาอะตันรอก็รอปูไล่ยောက်ไม่ยောက်တော့ไม่ตีอยู่ดีมัมมะดีมามะขินซูมะขินซูมะขินซูมะเซญญาจ่าတော့ย่าเดมะเซญญาจ่าย่าเดดีนักวินลิอยู่มั้ยเดนักวินเตย2,900แจนักวินเตย2,900แจป่ะရှင်นักวินนี่แหละอายอีมาเซ็งเดริโออายกองซีกวินนี่แหละอายไม่ตะเดี๋ยวมาบาริมันแล้วไม่ตีอยู่เดี๋ยวมาเลจูริแหละอายอีอะไดนี่อะไดนี่เปี้ยนเปี้ยนนี่เจ้โลเปี้ยนเปี้ยนนี่เจ้โลป่ะရှင်อลุลุย่าดาလောက်လောက်ရတာကျမဆိုဒီမှာအဲ့လိုမပြေးနိုင်မစည်းနိုင်ရီးမြန်ကြီးတွေဖြစ်လို့ပါ93,000ဒီထက်ဟိုကအော်ဒီမှန်ဒီမှန်တွေ့ပြီ93,000อยู่မခင်ဆိုချစ်တော့ဒီထက်မကရေနာကြီးတူပွားပါသေးရှင်ရော့93,000ရေနာစိန်ကြောက်စေတောက်တန်းကစားနိုင်ပါသေးရှင်ဝင်လာတော့ရေနာကိုနဲ့မကွာမြေပါသေးရှင်အဲကိုကြီးဟောင်းဝင်းမလာလာပေါ့
我们的当地啊，或者大厦啊，你那的工地，你那的工地嘛，在做嘛，我们皮啊，或者俺们啊，都没多贵。ก็ว่ามันมากูมาเปลี่ยนมาอย่างนั้นมันส่วนอามาลาเดบาร์เลยกูเอออามาลาเดบาร์เลยตองจีลาละตองจีลาละโอ้ลูกเจ้ามองสุดแล้วค่ะจะมีบุญยาบุญที่นี่มาพ่วงบุญเลยที่นี่มาพ่วงบุญอะไรออกมาเยลเวบีลาละเยลเวบีลาละมันจะดูว่ามาเขียนสูยายเปล่าเลยดอกมาเขียนสูเปียงาบังงาไปยายดอกตั้งขายยังได้ไม่เพียบโอ้โหแต่เราเก๋ที่มาลีบ้านที่มาลีบ้านเนาะไม่มาเขียนสูดาลียาบาร์เลยเช่นเนาะช่วยเจงลีบเอาไปเอาเนี่ยเขาเก๋ช่วยเจงลีบ ช่วยเจงลีบเอาไปเอาเนี่ยเขาเก๋ช่วยเจงลีบเอาไปบ้างไหมช่วยเจงลีบก็เอาไปบ้างไหมเช่นนี่พี่อ่ะมันเนี่ยขึ้นใจมันแต่ก้าพารีลูกไปมาเลยสุดหรอตองจีตองจีอะไรเปลี่ยนลาบีบ่เนาะตองจีอะไรเปลี่ยนลาบีอันนี้เนี่ยมาแต่ก้าแต่จะไปหลอดูกูไม่เว้ยมาที่อันนี้เนี่ยเลสซองเนี่ยมีอะไรที่ไปต่อมาพี่ปารีไล่กูรอมาแต่กูไล่กูรอมาแต่กูชนะกูไหนแล้วจะชูไปบ้างเช่นนักวิญญาณสังอาเปย์บ้างเช่นอติยาวทาราลีบ้างนักวิญญาณอติลียาวทาพี่ปารีสังอาเปย์ลีบ้างเนี่ยพี่อ่ะส่วนมันแต่มันแค่โซโซลีนมาพี่ตีเอ็ดเว้ยแต่ลีแต่จบไปหลอดูน้องโซลีทาจีไปบ้างเนี่ยพี่จ่ายเองอ่าเอ็นจีเดลละสองมีอาจีไปมาพี่ปารีเก็บไปมองบุรีพ่อไปมาพี่ปารีก็เลยลีละสองไปมาพี่ปารีมันแค่โซโซลีมา แต่สาวได้อันมาดีอันนี้เพียงแล้วสาวไปมาว่าดาลี่อ่ะดาลี่นั่นตีเนี่ยคนนั่งจับไล่หมดเดินหาดูอีหลุดแล้วเดี๋ยวไล่หมดเราได้ไล่หมดเราได้เดินหาเลยปงนี่กูเชื่อหนึ่งมาเดียวเดียวแล้วไล่มาเก่าลูกอีเนาะไล่หมดเดินหาดูอีหลุดนักเว้นสังอาเปย์ว่าเต็มยามหมดดาลี่สังอาเปย์ดาลี่ส่วนใหญ่เจ้าจ้าลี่ว่ามันก็ลี่ว่าบุลุยาบาร์เนาะดาลี่อ่ะจ้ารอที่มาสับเพี้ยลี่ดาวลี่อยู่ตัวลี่ลาบาร์เนาะที่ว่ากันจีนที่มาลี่ดาวลี่
มาเต็งคนน่ะตองจับบาชิ่งนักกุญยาน้องข้าจะลงลีเลยสิบาทเลยน้องข้าจะได้เลี้ยไปชูลีบ่เนาะได้ไปชูลีดีบ่นับเพียงไม่เคลื่อนไล่มาเลยถ้าพี่เอาชิชูไปบ่เอาชิ่งอาบิน้องยาน้องยากระโดดสไตล์จี้มาบ่เนาะมันตัวว่าพี่มิวมาเลยสิลุ่มมาพี่บาชิ่งไล่กันอะไรต้องไล่ลุยมาเนี่ยเท่านั้นเนาะส่วนแผ่นนี้จะรอมองช่องนี้แผ่นนี้จะรอเอ้ส่วนบัวไล่ลุ่มไปบ่เอาบ่เนาะ สามเปอร์ไล่ลงไปเปล่าองค์สัตว์ตัวเราไม่ได้ยาสาวใหญ่ไปมั้งเดี๋ยวนี้มาแต่ก็ใจหนอที่มาไล่สีลุยลุยอะลุยอะมาเย่พี่หนอว่าบ่ในปะปะพี่จูเล่หรอใหญ่เปล่าขจัดเต็มไปแม่บ่หนอตัวเราลุยโอ้ตัวลุยขยันเลยก็จูก็จังตัวขยันละก็ดีอะเอ้ยพี่สีเนี่ยนับฟูเล่ลาไล่ได้ นับฟูเรล่าไรด้าสุ่มเนี่ยนับฟูเรล่าไรด้าไม้ลุ่นลุ่ยไม้ลุ่นลุ่ยหม้อจะรอขจารอไลน์เนี่ยมันก็สารีมันแต่สารีมันแต่ในรัวไม่ยาพระมาตะตะกับปูไหลบีตะตะกับปูไหลไม้ลุ่นลุ่ยหม้อจะรออาชีเนี่ยปูไหลเดี๋ยวเนาะอาชีเนี่ยปูไหลด้าเอียงปูไหลพี่ตีด้วยไม้โยยาวปีส่วนเนี่ยพงศ์เสบียวอะไรไม่ไม้เอียงปูว่าพี่ตีด้วยดีเยอะดีเสน่ห์จงวิถันขนาดเยอะดีว่าลีขนาดเยอะเสน่ห์จงวิเยอะดีเนี่ยได้เนี่ย ได้เนี่ยสุดยอดขนาดนี้เดี๋ยวนี้ล่ะส่วนเอ็งอาบุตรหูเล่าส่วนยาวไปเลยไหมเนาะเอ็งอาบุตรหูเล่ายาวไปเลยไหมใช่ถ้าเลี้ยไปชูเลยไม่เนี่ยมาเลยมาเว้ยเยอะปงยี่ยาไปไหมใช่ไปชูเลยอ่ะน่าติงกว่าจะเนี่ยแต่จะอยู่ว่าเยอะน่าติงกว่าจะเยอะดามมาเว้ยมามาเว้ยอ่ะแป้งพงลีเนี่ยน้องสิบลายยาไปอะไรมาลายเลยเลยยายมาส่วนมาลายยายมันนี่เนี่ย ว่าเป็นมันเท่าบุญหนอนี่เป็นเท่าไปจังเลยเป็นเท่ามันเท่าเว้ยเลยพงเนี่ยเป็นเท่าท่าเลยพงเว้ยเลยมาพี่ป่าเลยเว้ยเลยพงว่าเราเป็นเท่าท่าเลยพงเว้ยเลยบ้าแต่ชาพงมีอะไรก็ล้วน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 เลยลุ่มยาบ้าอุ้งเชนเจสุเตมาเลย ไปชัวเปล่าเลยสวยจูซี่ที่จะมาเลยแต่มาติดดาวเองไปชัวเปล่าเลยมาแต่ไปชัวน่ะติงกว่าจะมาสวยจูซี่อะไปสวยจูดีเราไหมสวยจูดีอะเราอาซาซาไปเช่นพัดเราจูดีเปล่าหลังพัดเราจูดีสวยไหมสีสีชูเลยแต่มาติดดาวเองสตงติงไม่ใช่เช่นแล้วเราจะเอาใจเนาะไล่จ่าเลยก็มันเนี่ยมาเดา
ဒါလေးဆိုဖတ်ထုတ်လေး73သိန်းပဲရှိရအရန်တန်တော့ပါဒါလေးဆိုနာကျိုးလေးလေကျိုးပွားလေးယူတဲ့သူတွေဒီကျိုးလေးချစ်လေးတွေယူစေခြင်းနဲ့ဒီကျိုးချစ်တွေကြတော့เนาะဒီကျိုးချစ်တွေကြတော့ဟိုပါပဲရှိရကွယ်73သိန်းချက်ပဲရှိရ73သိန်းချက်ပဲရှိရဘာလိုက်တန်ရိုးအချစ်ကိုရမှာဆွဲသီးလဲပါပြီးသားဆွဲသီးလဲပါပြီးသားဒါတွေကအများသောအားဖြင့်အဲလူကြီးလူငယ်မရွေးပေါ့နော်လူတိုင်းကဒီ73သိန်းကိုဒီလိုချိုးချစ်ကိုပဲကြိုက်မှာပါဒါဘာလိုက်တန်ချိုးပါရှင်မသိတာဝင်ဟိုကနေတိုးချိုးကြီးလည်းရှိတယ်နော်နေတိုးချိုးရှိတယ်တန်ချိုးကုန်းလည်းရှိတယ်တန်ချိုးကုန်းလည်းမသိတော့အကုန်မခင်းတော့တာပေါ့နော်ကြည့်ရင်လည်းဆိုတော့ဒီမှာအကုန်မခင်းတော့နောက်ထဲမှဒီမှာဒီမှာပါရှင်ဒီချိုးတွေကို तू အစ်စ်ဆိုအစ်စ်ကြီးတတ်တာဒီမှာနော်ထွက်ကြနေအမမြင်လားအဲ့လိုရောထားတာဟုတ်ဒီမှာအဲ့ဒါလက်လက်ပိုက်မမနေရဘူးလို့ဈေးတွေကချစ်လိုက်တာမမတက်လာဝယ်မယ်တဲ့မတူဟုတ်ခဲ့ပါရှင်မမအခောက်ငကားလေးကဘလောက်ရှိလဲ2သိန်းခွဲကြတဲ့လေ2သိန်းခွဲကြပါဆက်လျှောက်ပေးရပါဆက်လျှောက်ပေးကြီးမရောပုံမရောတော့ပါရှင်ကြီးမရောပုံမရောတော့ပါရှင်ဒါလေးကငွေထက်ကဝယ်နေကြနော်မတက်ရှိမှာငွေထက်ကဝယ်နေကြဒါပိရှူးငကားလေးပါရှင်ဒါလေးကကြ18သိန်းဒါလေးက18သိန်းပါရှင်တကောင်က18သိန်းပါဒါလေးကပိရှူးကလက်ဆောင်နေပေါ့နော်လက်လာပကကောင်းနေပရှူဖြစ်ပါရဲ့ရှင်ပေါ်လုံးကျိုးဘလောက်ကြမလဲမသက်စန္နာဖြိုးတမတ်တော့မရှိဘူးနဲ့ထင်နေညီမလေးအကြော်ရီပဲရှိရညီမအကြော်ရီပဲရှိရမာဖူးတစ္ဆန်မာဖူးတစ္ဆန်မင်္ဂလာပါရှစ်တော့မသက်ဟိုဟာပြီကို73ရက်နေ့လာမှာဖြစ်ပါတယ်အားလုံးမသက်တို့73ရက်နေ့လာမှာဆိုတော့73ရက်နေ့လာမှာဆိုတော့14ရက်နေ့လာယူကြပါလားအားလုံး73ရက်နေ့လိုက်တစ်ချက်ထက်လွန်ပြီးမယ်73ရက်နေ့လိုက်တစ်ချက်ထက်လွန်ပြီးမယ်14ရက်နေ့လာယူပါလားအဲ့ဆိုအားလုံးစုံစုံစစ်စစ်အကုန်လာယူလို့ရဒီကြားထဲနေတဲ့ဆိုရင်တော့ယူလို့ရတယ်ပေါ့နော်ရော့ဒါလေးနောက်ညက်ကလစ်တစ်ချောင်းလိုချင်ပါတယ်ရော့ဒါလေးကကြတော့ဟိုဟာပီရှူမဝင်းရယ်ဆိုတော့မသိတော့ငါအခောက်ငကားလေးရဲ့ငယ်ထက်ရဲ့ရိုက်ပြလိုက်ငယ်ထဲရလှတယ်တဲ့ရှမစီကဝယ်ပြီးပြီမတက်ဝတ်ထားတဲ့ပရှူကတကောင်ကို18သိန်းမှာတဲ့လေမတူစားတကောင်ကို18သိန်းမှာရှင်ဟုတ်ကဲ့ဆန္နာဖြူပြကြည့်ပေးပါမယ်ရှင်ပရှူကလှတယ်ကျေးဇူးတင်ပါတယ်ဆုလက်ရှင်မင်္ဂလာပါနောက်ညက်ကလေးတချောင်းလိုချင်ပါတယ်တဲ့ဟုတ်ကဲ့ပါညီမလေးငူပါဈေးလေးပြောပေးဦးနဲ့ဟုတ်ကဲ့ပါမမငူပါညီမလေးငူပါခေါ်ဈေးလေးပြောပေးပါမယ်ရှင်ဈေးလေးပြောပေးပါမယ်မကြီးတအားတန်ပါလေရှင်တအားတန်တော်လေးပါဒါတန်တော်လေးဘန်းနဲ့အောက်မှာလည်းဘန်းနေနေအများကြီးရှိသေးရဲ့နော်ခေါင်းစည်းကွန်းလေးလည်း9000ကျပ်ပါရှင်ဒါလေး3400ကျပ်ပါမိုက်ဒါလေး3400ကျပ်ပါရှင်ဒီရှေ့က3400ကျပ်ပါနော်3400ကျပ်ပါနောက်တွယ်ကလေးဖြစ်ပါလေရှင်3400ကျပ်ပါရှင်ဒါလေးကကြတော့အဲဒါလေးနောက်တွယ်ကလေးဖြစ်ပါလေရှင်3400ကျပ်ပါမမကြီးဒါလေးကကြတော့မမတို့ပြန်ရောင်းတဲ့အခါမှာစိတ်ကြက်ဝတ်ပြီးအယောဒက်မပါဘူးလက်ခလေးပဲပေးရတာမို့လို့အရန်တန်ပါတဲ့အယောဒက်ပေးစရာမလိုတော့နော်ဒါလေးကအယောဒက်ပေးစရာမလိုတော့လက်ခလေးပဲပေးရတဲ့ရွှေဖြစ်ပါတယ်နော်လက်ခလေးပဲပေးရတဲ့ရွှေဖြစ်ပါတယ်ရှင်ဈေးကျော်တာလေးအကြီးရှိလားတဲ့ဈေးကျော်တာလေးအကြီးရှိလားတဲ့မတူစားမငူဝါကလေးတချောင်းလိုချင်တာတဲ့ပုံရိုက်ပြလိုက်နော်ရော့ဒီနှစ်ခုနဲ့ပါတော့ဒါမိုင်ပါတီယူတော့မှခါမှာဆိုင်ဟိုကျမဆွဲလေးဂျုံမဆွဲနဲ့ဟိုကြရင်ဟိုကဟိုဥမာတခြားဂျိုးရဲ့ယူလာတော့ပါလို့ရှင့်ရှေအောင်မှာဘာလို့မှာမှားတဲ့ပစ္စည်းတွေပဲအကုန်ထည့်ပါဆိုတော့စင်းရင်ထဲမှာအကုန်ထုတ်လိုက်လေထုတ်ပြီးပါဆိုထည့်ရမှာအဲ့ဒါရေးကြည့်ရအခောက်ငကားလောကတ်ကိုပြောတာအမအခောက်ငကားအခောက်ငကားဟိုကငကား119သိန်းပြီဟိုဘက်မှာငကား119သိန်းပါရှင်လက်စွပ်ပုံစံနေပုံမပေါ်မလက်စွပ်တွေပုံစံနေပုံမပေါ်လက်စွပ်တွေကဒီမှာပုံစံနေကြည့်ပဲရော့ဒါလက်စွပ်အခောက်တွေပုံစံနေနော်လက်စွပ်ပုံစံနေပြီးနောက်ထပ်ထပ်ပြအောင်မပုံစံနေပုံစံလေး9သိန်းခွဲဒါပုံစံလက်စွပ်9သိန်းခွဲပုံစံလက်စွပ်အောင်လန်ဖုံးဆက်ပေးတဲ့ဟုတ်ကဲ့မအောင်လန်ဝင်မှုပြီးအိုယူပေးနော်မဖူးသစ္စံပြီးအိုယူပေးပါအောင်လန်ကနေလာခဲ့ပြီလေနော်ပွဲကြည့်ရင်လည်းလာခဲ့နော်စွမ်းစာနေပွဲလေးကြည့်ရင်လည်းလာခဲ့ပါဒီမှာပုံစံလက်စွပ်တွေကြည့်ပဲရှင်ဆွဲသီးလေးပြအောင်ရှင်းမာတဲ့ခင်သက်ပိုင်ဆွဲသီးပါဘလောက်တန်လေးလိုချင်တော့တဲ့ရော့ဒါဆွဲသီးတွေပါရှင်အဲ့ဒါဆွဲသီးတွေပါရှင်တဲ့လေးဆွဲသီးတွေပါဒါလေးကဆွဲသီးတွေပါရှင်ဒါလေးပါလက်အပြည့်ဆိုတာရှိမယ်လက်ပြည့်ဆိုတာရှိမယ်အကုန်လုံးပြည့်သွားရောเนาะတောင်းလက်စော့ဒါအခောက်ရွှေလက်အပြည့်ဆိုမတူစားဒါလေးတွက်ပေးရမလားရှင်အားလေးရှိမယ်ရှင်လက်အပြည့်ဆိုပြီးရင်ဒီမှာဖြုံသီးလေးရှိမယ်ရှင်အကုန်လက်အပြည့်ရှင်
Lagu tak kah? Abi pih tau macam. Patok juli, siapa lau leh siapa? Mebo ina babi leh semua orang sila. Tapi ni agak si barai. Wali setong dengan patok juli. Si, sesi lama pih barai. Sesi kue lau si macam. Sesi lama sobi macam. So dia leh si leh pih tidur. Sesi kue lau si barai macam. Dalia jalan mah, wahai. Dalia akau si barai no. Dalia akau si. Ni mah yume pih si leh ubi ubi barai. Tua pih barai. Dah jalan. Tahun lepas abby bah, no, tahun lepas abby bah, dah pion di lepas abby bah, dah lihat tahun tahun saya wujud mana, dah tahun tahun saya wujud macam, lagi macam tahun lepas payah bila lagi macam, lagi tahun ini macam, tahu la, pi, mesti orang nanti, lo, jadi bila ni, di mana pun kami yang ni alu am nau tu, datang ye ni alu lagi tahun ni yang dia, kiri mana, pun ni dah agak ni, bisik mat ha, tu mana lagi yang saya, kiri mana, dah lama aje pasien. ไม่ป่วยเหรอพัดเท้าจูอาชีพยังมาลีป่วยยัยป่วยไปไหมที่เอาที่ชีเรียนยังมามาแต่ยังเล็ดตันที่อยู่ตัวเลยเนาะมาแต่ยังเล็ดตันที่อยู่ตัวไปเช่นดาริยาไม่ป่วยเหรอพี่อะไรไปไหมเช่นแล้วเกาหลีอ่ะเป็นเราเลยกูเล่นแต่ยานั่นสักคนน่ะตีมาเนาะแต่ยานั่นสักคนน่ะตีมาเช่นสูงยันเนี่ยไปเหรอสูงยันเอาหน้าผู้ใหญ่ละลายด่านเราเลยโอเคโอเคป่ะเตลี มาเว้นไปช่วยยายบีเนาะแล้วสกัดหน้าเลยเด็กเขาเก็บมาไม่มาเว้นสิบีดาไปบ้านฉันเนี่ยมาเปลี่ยนมาเปลี่ยนมาแล้วนั่นโอ้โหเลยสิบีสิบีเท่าไหร่เอากว่ามาเว้นสุดเลยนี่มาลีเนาะดูเบี้ยสิบีตัวไปเลยเปล่าจะเส้นอะไรลูจงเนี่ยป้านี่หรอสัตว์ตรงนี้เนี่ยพัดเราจะมีป่วยลาลางาดีมาสิบีสิบีอยู่ไปเลยไหมตัวอะไรไหม ลายยาเปล่าลายยาเปล่าไม่ยาลายยาเปล่าไม่เนี่ยไม่ป่วยสัตว์ตรงสัตว์ตรงนี้เนี่ยพัดเราจะเลี้ยงลูกยาเปล่าไปบ้างไหมชีกาตันจูอ่ะเปล่าเลยเองมึงลาบ้าชีกาที่ตันจูเลยละที่ตันจูอย่าต้องเสวยเงี้ยชีบาร์เลยเนาะที่แท้มาเลยตันจูเลยอาชีบาร์เลยสัตว์ตันสัตว์ตันดีเป็นเรื่องเป็นเรื่องจู้ๆยันแต่เนี่ยสัตว์ตันอยู่สัตว์ตันเนี่ยคนละตาวเนี่ยปีที่อาเปล่าเนาะสัตว์ตันเนี่ยคนละตาวเนี่ยปีที่อาเปล่าเลยอะไรสุพัดเราจูเล
ပေးမယ်နော်တောင်းလေးကရန်ချိန်လိုက်ပါတောင်းလေးကရန်ချိန်ပေးပါမယ်ရှင်လက်စုပ်ကတော့တူအပြည့်ကြီးပါပေါ့နော်အလေးတွေမဟုတ်ထိတ်ပါဒီမှာအနှံလေးပါဟိုလိုလေးလဲဒီရှေ့မှာခွဲဒီဝတ်လိုက်မှလှမယ်ဒါလေးပါသေးတယ်အဲဒီဒါလေးပါသေးတယ်နော်ဒီအလေးကတောင်းလေးရော့တောင်းလေးတွက်ပေးပါမယ်မတ်တူသားရော့တောင်းလေးတွက်ပေးပါမယ်အိမ်လေခေါ်မလို့တဲ့လာချင်းနေလာချင်းနေအိမ်လေတွေပတ်သွားနေရကောင်းလားမသိဘူးအိမ်လေတွေပတ်သွားကောင်းလားလာမသိဘူးနီးလာနီးဦးနဲ့တူတဲ့အသေးကြော်ရေးနီးဦးနဲ့တူတဲ့အသေးကြော်မတက်ပြောပြမယ်မတက်ကကြတော့ဟွာနဲ့စွန်းစွန်းတို့နဲ့ရန်ကုန်ကသွားမှဖြစ်နေရနေပြည်တော်ကနေပြည်တော်ကမတက်ပြောပြမယ်ရှိရဲ့မညီမလေးဖူသက်ဆန်လားမဖူသက်ဆန်လားမတက်ကကြတော့တဲလေဟိုဟာပေါ့ဒီနေပြည်တော်ကနေပြောခါကြဟိုဟာကိုသွားမှမဟုတ်ဘူးအောင်လန်းနေပြီကိုသွားမှာမဟုတ်မသက်တူကကြတော့ဟိုကစူတာတာပဲရန်ကောင်းနေကြိုက်တာဟိုကပေါ့ရန်ကုန်ကနေသွားမှာရန်ကုန်ကနေပြီးတော့ဒီစွန်းတို့စွန်းတို့နဲ့တူတူသွားကြမှာတူတူသွားပြီးတော့သူတို့ဇက်ကတဲ့နေရာတွေပါသူတို့ပို့ပဲပြုတ်ပြက်ပြီးတော့မှာဟောသူကကြတော့မာကြီးဟိုတယ်တဲ့သားတို့လည်းဒီမှာဟိုတယ်တဲ့မှာဟိုဘက်ဒီဘက်အမသက်ကကြအရင်တော့ကကြတော့ဟိုမသက်အမျိုးသားရောဒီမှာဟိုဟာဖြစ်တာဆိုတော့ခါကြတော့အကုန်လုံးအလောက်ကမရှိဘူးကွယ်အရင်ကကြရင်တော့เออตูน้ามาณีจ้าบ่อปิ้งปี้ซ่าจ้าตอกจ้าสกาเผาะจ้าชื่อตูชื่อเสร็จลงแม่บ่เนาะอลุฏิโหโหลุบผู้บ่เนาะเบี้ยนี่อาไปโหตุ้นๆไต่ๆเผาะจ้าเอ่อมาตะตู่ดาเลเมีย2หยกก็ณีไปแล้วตรุบ่အဲ့လိုလေးစုံမပေးပြီဘယ်လိုလေးလောက်မောင်လေးဘယ်လိုပြန်ကြိုးစားအဲအချိန်ကြီးအများကြီးရှိသေးရဲ့ဆိုတော့အနာမှာရှိရအခုသူလည်းသဘောပေါက်သွားပြီနားလည်သွားပြီသူလည်းဒါကြိုးစားနေလောက်နေရဖြစ်သေးတယ်သူတက်စိတ်အေးရသွားပြီအဲ့တော့မသက်တို့ကဟိုတယ်မှာမနေတော့မသက်ဟိုတယ်နေတယ်ဆိုရင်မသက်အတိမိတ်ဆွေကလာဖို့ဒီဟိုတယ်ဖို့ခက်ခဲမှာအဲ့တော့မသက်ကကကြတော့မသက်ရဲ့ညီမလို့အရန်ရှေ့ရခင်ရတဲ့ဒီမှာမတ်မဘူးဆိုတာရှိတယ်သူကတော့ဟိုပေါ့အထယ်ရောင်းတာပေါ့နော်အရင်ကတော့မသက်ရှည်ရနေအထယ်လေးအဲ့လိုပြီးယူရောင်းတယ်ပြီးရင် तू ကနိုင်ငံခြားဟိပါတယ် तू မသက်မခေါ်တတ်ဘူး तू တို့လောက်တဲ့ဟာစိတ်ကုန်ပြီလားအဲ့မမရှိမှမသက်က तू ကဆိုလဲမသက်ရှိမှလာနေပြီဆိုရင်အဲမသက်တဲ့ဗကံဖျားဖွေပါတယ်တူတူသွားကြရမ်းခင်ရတဲ့အမပေါ့နော်အမမလည်းရှိရဆိုတော့ဩနင်တို့ကလည်းပြည်မြို့လာတော့ငါရှိမှမတဲဟိုတယ်ကြီးရပါကြီးနေတယ်အဲ့လိုလည်းအဆင်မပြေဘူးအဲ့တော့မောင်ဆောင်ကမသက်ဟိုတယ်ထားမယ်ထားပြီးတော့မသက်တို့ကဒီအမမဝေးမှာဈေးရောက်မယ်ပြီးမောင်ဆန်းတို့ကမသက်တို့ရှိကိုလာခေါ်ကြမယ်လာစားကြမယ်ပေါ့နော်အဲ့လိုလေးဖြစ်သေးတယ်
မာကြီးဘယ်လိုပဲဖြစ်ဖြစ်သားတို့ရှိရောအရင်လာပါဆိုတော့မသက်တူကသွားရမှာအလုပ်လေးဖြစ်နေလို့နှမို့ဆိုရင်သူအွန်လိုင်းအရင်ရောက်တယ်လို့ပြောတယ်နော်အွန်လိုင်းအရင်ရောက်တယ်လို့ပြောအွန်လိုင်းပြီးမှပြီလို့ပြောတယ်ခုကကြဟိုဘက်ကလာမယ်ဆိုတော့ပြီးပြီးမှအွန်လိုင်းဖြစ်သွားမမရေလာခဲ့နော်တွေ့ကျင်လို့နော်တွေ့ကျင်လို့လာခဲ့ပါနီနီနနာဆိုရင်လည်းအလေးပြန်လိုက်ခဲ့မယ်နော်အိမ်ရောအလေးခေါ်ခြင်းလေဆိုလို့ကဲဟန်ကျင်းလေးပြပါဟုတ်ကဲ့ပြမယ်နော်မမဖူတယောက်ဖဲရှိတယ်အန်တီသက်တောင်ကြီးသွားတယ်ဖူဖူလည်းမရှိဘူးဖူဖူတို့ကကြောက်ဆဲသွားတာတဲ့လေရေဘသူပြောအောင်တောင်ကြီးသွားနင်တို့ထဲကမိမိကသူတို့မသက်တောင်ကြီးသွားတာမသိဘူးတော့မသက်ကအဲ့ဗလဲရွှေဒီအလှူတွေသွားတာရမဲသိန်းအလှူသွားရမဲသိန်းအလှူသွားနေဟိုဘက်ကသားမဝေးတော့ဆိုတောင်ကြီးရောက်သွားတာအဲ့လိုနော်စီပီမပြောထားလေဖြစ်ဦးနှစ်ရကစီပီမပြောထားဖြစ်ပြုံးနဲ့မနီရရောက်ပစ္စည်းရောက်ပြောတယ်တဲ့တမီးလွှဲပိအောင်နဲ့ပို့တဲ့ဟာလေးတဲ့တဲကိုကကလေး9000တန်လေးရောင်းထားလားဟုတ်လားတဲကိုကလေး9000တန်လေးရောင်းထားနော်ကျန်တဲ့ပစ္စည်းကအကုန်တဲကိုရှိရောက်သွားရင်နော်ကလေး9000တန်လေးရောင်းထားအတွက်ပြီးတော့လွှဲပေးလိုက်မယ်မသိပစ္စည်းလောက်ရောက်ပြီလားတဲ့ဒီနေ့အမကပစ္စည်းအလဲထက်လုံးမလားမာကြီးကအမကြီးကြတော့အခါကြတော့ပစ္စည်းအလဲထက်လုံးမလားတိုက်ချက်ပြောပေးနော်ရွှေစည်းလေးကအဲတက်စည်းကြစည်းကြစည်းဆိုကြစည်းတိုင်းတွက်ပေးမယ်တက်စည်းဆိုတက်စည်းတိုင်းတွက်ပေးမယ်နော်ကဲမိုင်းမခင်ဆိုအဝိုင်းမရှိဘူးလားတဲ့ပြဟုတ်ကဲ့ပါအဝိုင်းရှိတယ်နော်မိုင်းမခင်ဆိုအခုရိုက်ပြမယ်ကဲအဝိုင်းလေးရိုက်ပြပေးပါဆိုလို့အဝိုင်းလေးကိုရိုက်ပြပေးလိုက်ပါမရှင်ပစ္စည်းရထုတ်ဆရာရှိရထုတ်တာဟေးပေးမန်းခင်နားမနာသေးဘူးငါတို့လည်းကဲအဝိုင်းလေးရိုက်ပြလိုက်ပါပြီရှင်ဒါလေးကဈေးနှုန်းတူတူပါပဲရှင်အဝိုင်းလေးလိုချင်တော့7000เนาะဒါလေးကအဝိုင်းလေးလိုချင်တော့7000မိုင်းမခင်ဆိုးအတွက် 23,000 ကလေးเนาะကလေးအဝိုင်းလေးကိုရိုက်ပြလိုက်ပါပြီဒါလေးကကလေးနှခွန်းလေးကို 23,000 နဲ့ပါဒါမိုင်းမခင်ဆိုးရတော့ပါပြီရှင်နော်ဒီထက်မကကြီးပွားတုတ်တက်ကြပါစေရဲနာစိန်ချက်ကိုဈေးတောက်တန်းကစားနိုင်ပါစေနော်အခုလိုပြတိုင်းရောင်းကောင်းနေရဖြစ်တဲ့အတွက်ကျေးဇူးတင်ပါတယ်ကြတဲ့အချိန်နဲ့ဝင်နေကြရပေါ့နော်ဒါကြီးကတော့တိုင်း4000ပါဒါကတော့ဆွဲကျိုးအကိတ်ကြီးပဲပါနော်ပြည်မျိုးသူပြည်မျိုးသားများဒါမျိုးတွေအကိတ်တွေအများကြီးဝယ်ခြင်းနဲ့ဆိုလဲရပါလေရှင်ဟုတ်လားစေချင်ပါတယ်ဟုတ်ကဲ့ပါတဲကျော်ပဲလို့ဖတ်ထုတ်ကျိုးလေးအရှိတဲ့အရှိလေးကကြတော့မေပိုးရင်စီပီတို့သွားပြီမေပိုးရင်စီပီတို့သွားပြီ18လက်မနော်တဲ့လေ18လက်မရှင်ဟဲမိုင်းဩဟိုကမမအမကြီးမမီးကိုမသက်ပြောပြီးသွားကြီးမအသေးကြီးတပဲတပဲအသေးကြီးတပဲပါအယောပြီးပါရှင်တပဲပါရှင်နော်တပဲပါရှင်အင်းလေးရသေးရဟိုနေ့ရေလိုင်းလက်စွန်းနဲ့တူတူပြနဲ့သိမ့်တန်လေးရရသေးရင်ဟောတယ်လေမနေ့ပြန်ဒီမှာပါရဟိုဟာမခင်တူစာမခင်တူစာလားမသိဘူးဖြေးပေးလောက်ဟေးရွှေကြိမ်လေးကကြတော့တပဲပါရှင်မိုင်းမိမိရေးတပဲအယော့ပြီးတဲ့နော်တပဲအယော့ပြီးပါရှင်မိုင်းမိမိရေးတပဲအယော့ပြီးပါတပဲအယော့ပြီးပါမသက်စာပြန်ရိုက်နေရသေးရဲ့စာပြန်ဖြေနေရသေးရဲ့ကလေးရအကောက်ကိုမတွေ့ဘူးဖြစ်နေလို့နော်ရှင်မပြသမယကုန်ပါစေတဲ့ဟုတ်ကဲ့အကုန်လုံးလဲရောင်းကောင်းပါတယ်နော်အော်300ပြည်လား300ပြည်လားရှင်စိန်လက်စွပ်အသင်မထွက်တော့ဘူးလားတဲ့စိန်လက်စွပ်အသင်မထွက်တော့ဘူးလားစိန်နေထွက်တယ်ရှင်မခိုင်စက်12သိန်းနဲ့လက်စွပ်လေးရှိသေးလားခိုင်စပယ်12သိန်းတန်ရော့12သိန်းနဲ့လက်မပူလိုက်စိန်တယ်ပြပါဆိုစိန်တယ်ကိုတစ်ခါပုံပို့လာစိန်တယ်တွေကလည်းအများကြီးကဲဒါရီကစိန်တယ်ဒီပါခိုင်စပယ်ဒါလေးကစိန်တယ်ဒီပါစိန်တယ်လေးကိုတစ်ချက်ကြော်ညာပေးပါမယ်နော်စိန်တယ်လေးကိုတစ်ချက်ကြော်ညာပေးပါမယ်ရှင်သူကကြဒီမှာ12သိန်းတန်စိန်လက်စွပ်လေးတဲ့12သိန်းတန်စိန်လက်စွပ်ကြက်မကြံကြည့်ပေးမယ်ဆက်12သိန်းတန်ကုန်ပြီနော်ကိုရော12သိန်းတန်နေကုန်သွားပါပြီ12သိန်းနဲ့ကုန်သွားပါပြီ။ရောဒါလေးကိုကင်ပြီးရိုက်ပြအခိုင်စပယ်ကိုဒါလေးကတဲလေးစိန်လက်စွပ်လေးကို15သိန်းနဲ့ရရှိမှာဖြစ်ပါတယ်။15သိန်းနဲ့ရရှိမှာဖြစ်ပါတယ်ရှင်။ရောညီမလေးရော15သိန်းချက်ပါရှင်။15သိန်းနဲ့ရရှိမှာရှင်။ပြီးရောင်းရစီပီကနေစပို့ပေးနော်လေးစာကိုမသိ။ဟုတ်ကဲ့အခုညပို့ခိုင်းပေးမယ်မမ။ခုညပို့ခိုင်းပေးမယ်ဆိုရင်ရောဖုန်းဟိုပါပေးပါအောင်။ဖုန်းမလေးစာတစ်ခါလေးပို့အောင်လို့။ဖုန်းနဲ့
ဖြေပြီးသွားပြီဖြေပြီးသွားပြီတဲကိုကခုနှစ်တောင်းနဲ့အဲခုနှစ်တောင်းနဲ့ကလေးလေးသွင်းထားမို့လားလို့လက်ခါလေးနှုတ်ပြီးတော့ခါကြတစ်ချက်ပြောပေးလိုက်မယ်လို့နော်ပြောပေးလိုက်မယ်လို့ပြောပြပါပြီဖြေထားပါတယ်ညီမလေးမေးထားတာမမတက်ဖြေပြီးပါပြီရှင်ဟုတ်ကဲ့ပါလဲထက်လဲလောက်ပါကြိုက်တာနဲ့လောက်ပါကြည်ရည်ကြီးရွေးอยู่သွားပါမာကြီးရဲ့ကြည်ရည်ကြီးရွေးอยู่သွားပါအခုမာကြီးတို့ကကြတော့အခုပစ္စည်း
တယ်လေတဲ့စီအခုရွှေစည်းရကြနေရပေါ့နော်ရွှေစည်းရကြတဲ့အခါကျရင်အခုရွှေစည်းရကြနေရဖြစ်တဲ့အတွက်မွားတို့ရွှေဝင်လဲကြစီနဲ့ဝယ်ရမှာဖြစ်ပါတယ်ဒီမှာချောကြစီနဲ့ဝယ်ရမှာဖြစ်ပါတယ်ရှင်ကြရင်လဲကြစီပါရှင်တဲ့ရင်လဲတဲ့စီပါရှင်မာကြီးဖုန်းနံပါတ်လိမ့်စာပို့ပေးအောင်အဖုန်းနံပါတ်ကရှိရဲ့လိမ့်စာပို့ပေးအောင်မာကြီးအလေးထက်လဲလောက်ပါကြိုက်တာလေးယူပါမျိုးစိန်တယ်လေးစွန့်နှပြခိုင်းရိုက်ပြပြီလားညီမလေးရိုက်ပြပြီးသွားပြီနော်ရိုက်ပြပြီးသွားနောက်ခါစိန်လက်စွန့်လေးတရားလေးဒါလေးကကြတော့စိန်ကျမကျုံတလုံးစိန်ကအတွင်းထဲမှာနေနော်တလုံးစိန်အလေးမာနေအကြီးကြီးပဲဒီမှာဒါစိန်လေးပါရှင်ဒါလေးကတော့18သိန်းနဲ့ရရှိမှာဖြစ်ပါတယ်ဒါတော့78တိန်စိန်ဖြူတန့်လုံးဝဖြူဖွေးစွန့်နေရပဲပေါ့နော်ဒါလေးပါရှင်ဒီလိုပုံလေးရှိမှာအဲ့လိုပုံလေးများမယ်ဒါကတော့ဒါ2000ပုံလေးဖြစ်ပါတယ်2000ပုံလေးပါဒီမှာ80လေးဒါလေးကစိန်2000ပုံလေးပါနောက်ခါကျရင်စိန်ဟိုပါပေါ့နော်တပွင့်စိန်ရှိတယ်9တိန်ခွဲတပွင့်စိန်လေးလည်းရှိပါတယ်ရှင်စိန်ကြရင်စိန်ယူပါစိန်လိုချင်စိန်ညာမယ်ဆိုတော့နောက်ဘက်ကထူရည်နော်ရွှေများတော့တဲ့ဒီကတော့တပွင့်စိန်တပွင့်ဆိုင်အရင်တစ်ဘက်ကတော့ရွှေပားတယ်ပေါ့နော်ရွှေပပလေးကိုလုပ်ပေးထားတယ်ရွှေပားတယ်အဲသူကကြတော့8သိန်းလောက်ရှိမှာပေါ့နော်ဒါကတော့တပွင့်ဆိုင်9သိန်းခွဲစိန်ကလည်းလုံးဝရှယ်နော်ဒီမှာကြည့်စိန်ပွင့်ကတပွင့်ဆိုင်ကလုံးဝအကြီးပါရှင်တပွင့်ဆိုင်ကလုံးဝအကြီးကြီးအကိတ်ကြီးပါရှင်နောက်ဘက်ကလည်းလုံးဝအထူကြီးပါရှင်နော်ဒါလေးက9လုံးစီးဖြစ်ပါတယ်စိန်ဖြူတန့်ဖြစ်ပါတယ်ရှင်ဒါကြီးကစိန်နေဖြူဖွေးတန့်နေရောနော်ဒါလေးပါရှင်နော်ရွှေအိုးကြီးလိုချင်တာစုနေတယ်တဲ့ဟုတ်ကဲ့ပါရွှေအိုးကြီးလေးပြပေးအောင်ရွှေအိုးကြီးယူလိုက်ပါလားတခါအသေးရရှိပြီသားလားဒီမှာရွှေအိုးကြီးညီမလေးဒီဘက်မှာရှင်မမရောင်းကောင်းပါစေတဲ့ဟုတ်ကဲ့ပါပေးတဲ့ဆုနဲ့ပြပါစေရှင်ရန်ကုန်လာမလားတဲ့ရန်ကုန်လာမလားရန်ကုန်ကကြာတယ်လေဖြစ်လန်းသွားမှာတယ်လေဘာလေးလိုချင်လို့လဲရန်ကုန်ကဖြစ်လန်းသွားမှာရန်ကုန်လာမလားဆိုတော့ဝါနေအောင်မင်္ဂလာအဲကလေးလေးနဲ့ငကတ်တော့လေအောင်မင်္ဂလာနားနေပြီးတော့ဟိုပါဖြစ်တယ်ဆိုတော့ရတယ်အောင်မင်္ဂလာနားနေပြီးဥမာအဲအရှိန်လေးသွင်းလေးလှုပ်ရှင်နေဆိုရင်ရပါရှင်ဒါလေးမရှိတော့ဘူးလားတဲ့4000လေးရောမရှိဘူးနှင်းစီပုံလေးရှိမှာညီမနှင်းစီပုံလေးတော့ရှိမှာနှင်းစီပုံလေး15သိန်းနဲ့ပဲရှိတော့မှာနော်ရွှေအိုးလေးဒါလေးကကြာရွှေအိုးလေးယူလိုက်ပါစောနာဒေါင်းလေးအတွက်ပြီလားဒေါင်းလေးတက်ပြီဘေးတူစားလက်ကိုမိပါဘောဒီကအငုံကြည့်နေမှာမဟုတ်လားမိမနော်ဒါလေးကကြတော့ရွှေအိုးလေးဖြစ်ပါတယ်ရှင်ဒါလေးကရွှေအိုးလေးပါရှင်ရွှေအိုးလေးလာပါမူပေါင်းတရဖူဆောင်ဒါလေးထွထွကိုရိုက်ပြလိုက်လက်စွပ်ကမောင်ခွင်းလေးရှိလားတဲ့ရှိပါတယ်မောင်ခွင်းလေးတမိအိုဟာရှိရနော်မောင်ခွင်းလေးရှိပါတယ်တမိလေးအောက်ရေလက်စွပ်လေးမောင်ခွင်းလေးရှိပါတယ်တမိလေးအောက်ရေ3သိန်းနဲ့2000ကျပ်ပါ3သိန်း2000ကျပ်ပါရှင်ဒါလေးကအခုညပစ္စည်းထုတ်နာနော်ကလင်းနဲ့ငကဲတယ်ဟုတ်ကဲ့ပါဟိုဟာလေးကဘာယူချင်လို့လဲရှင်နှင်းအာကာဘာလေးလိုချင်လဲတစ်ချက်ပြောပေးပါနှင်းအာကာကြီးဘာလိုချင်လဲတစ်ချက်ပြောပေးပါရှင်ဒေါင်းလေးကနော်ဒေါင်းလေးကဒါလေးက21သိန်းကျပါမယ်တဲ့လေဒေါင်းလေး23သိန်းမှရှင်ပစ္စည်းလဲခြင်းလို့ပစ္စည်းကဘာလေးလဲခြင်းတော့ခုနေရပြောထားပေးလေခုနေရချိထားပေးဘာလေးလဲခြင်းတော့ဘာလေးလိုခြင်းတော့တစ်ချက်ပြောပေးပါတစ်ချက်လေးပြောပြောပစ္စည်းကကြအဲ့လိုဟိုဟာဖြစ်တာလေးကြတော့ခါကြတော့ဟိုဒလီနဲ့ပို့ပြီးမှပြန်ချိန်ပြန်တွယ်မှရမှာမတတော့ကြဒီကရောင်းပီးသားလေးကိုပဲယူလာလို့ရမှာစစ်တရားကြတော့ပါမလာဘူးဆိုတော့လေနော်စစ်တေပါမလားဆိုရောင်းမိသားကြီးပဲယူလာလို့ရမှာကဲဒါလေးပါရှင်23သိန်းမှာမတူစာကြီးပြောမတူစာလာရင်ဒါလေးရိုက်ပြလိုက်23သိန်းမှာရှင်ကျေးဇူးတင်ပါတယ်23သိန်းမှာကလေးဘလောက်လဲထိညာတဲ့မြို့တက်ထုံကုန်သွားပြီအဲပစ်ရှုနဲ့တခြားကလက်ပတ်လောက်ထားပေးတယ်ဟုတ်ကဲ့ပါ23ရက်နေ့လာရင်ယူခဲ့ပါမယ်
Tao mi chô lê a bê bà, xe xe, tao mi chô lê bèo. Xe xe, tao mi chô lê, tì bà mà, tao mi, tì bà mà. Tao mi chô lê, tao mi chô lê, tao mi chô lê lê xì đê, bù gà rì lê lê xì đê, tao mi lê lê mà lạ. Ta bù gà rì lê lê bèo lạ, bù gà rì sô tênh tông xe xe. Bù gà rì sô tênh tông xe bà tê lê, bì rì kê lê tê khu bà lạ lê, à mà, bì rì yà khô mì nè tù lê. Bí rồi bây giờ chị đi là bí rồi cô má bị đây đi bí rồi cô má bị xin ta lý ra là phụ cà ri xoay chú lê bà xin tên tông dễ chạp bà tên tông dễ chạp bà phụ cà ri xoay chú lê bà nào đó khá chạy phụ cà ri xoay chú lê bà xin nào đó khá chạy ta lý ra thao mi chú lê bà phê hà lý chạy lê tây phê hà lý chạy lê thao mi đà thao mi lê lê xuất xí à lê đà thao mi lê thao mi lê xuất lê xí đê xoay chú lê xí đê quán xa lạy mà xin quán xá lại làm xin, ta lia thao mi xoay chú lê bà ta, ta lia bù gà rì xoay mùi lê bò nó, mùi lê xô lê xì bà rè xin, mùi lê xô tì lê xì bà rè, mùi lê đi lê xì bà rè xin, em mùi đồng đi nê bè nà tử tây nhà lê mù tì ổn tùy, mùi lê xô bù gà rì ế xa bà xin, ta lia mùi lê bà, ta lia thao mi lê bà xin, bí rẻ cái lít đó khu vực lau lê, cái bí rẻ cái lít đó khu vực, tàu nang quay cho bà xin, xí bì mà xơ xơ thì mình đi bông mà bù lùm ra mà phiêu để thắt thắt hậu là bông bù khai này lịch sẽ thắt thắt của bông bù bà đây thắt thắt xong này nhưng mà bông bù khai này sẽ lì lì nên ông biết không biết là nó không mà sẽ thắt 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 bù ấy để tôi mà bù lùm ra đi mà biểu bà xin mà mà mình tụ biểu bà xin biểu bà xin đi nước cô sao cô đâu nước cô à mà cha la ý sẽ sửa không đi à, mà đi miếng đi là luôn lấy nhiều cho sưu sưu nên bao nhiêu, mà ý sẽ không đi u mà đấy, bao nhiêu nào, thua bao nhiêu tiền này, thua bao, cái là bao nhiêu bao, mà ý biểu bao biểu bao xin, mà ý biểu bao xin, sẽ thay thay nói như mà, thay thay CV là bao nhiêu, thay thay ý CV là bao nhiêu, bông bù bì mày nó. Sì bì là bì bà xin à số mà ta đồ xây yên lì bì mưu bù bù đi yê nó biết xì bù bù yê lâu lại bảo mà nè phiền lại xì mà xây chì bì bà xin nè phiền lại xì mà xây chì bì bà xin xì nè à bì bì bà đệ lạc cao xì nè đà gà lạc cao xì nè à bì ông bà bà bì lì bà bà bì bà xì yê lạc cao xì nè à ngùi thấp hiệp bì dù mẹ mà đệ hô kê bà bì ông mà ngùi thấp hiệp bì dù mẹ đệ hô kê bà đi mà lì đi bà đà bà bà bì bò nó bố lại bị à bố lại bị chán hả bố lại bị chán hả bị mẹ bảo đây cái này sena e sena sena e hoa cái bé bảo đây là cùng hoa tao sau lại chơi thằng này sena e là má bố lại sena e hai lại bây giờ ô bảo ông anh ăn lười à lười giống mà số sỉ hoa đây mẹ bảo đào hiện đang bố chuyển ra đó nó nãy cái tí lì đi bảo lâu lì để mẹ tu cho nãy cái tí à ta tính xuất tao lì đi về xíu rồi nhưng mà ta tính xuất tao đang lì về xíu rồi đấy chỉ lì về xíu rồi chứ tí lì à đó sáu tông sáu lì đang lì à đó công nó bà bì sáu tông sáu lì đang lì công nó bì bà bì chứ ta tính xuất tao nó xíu bảo mày chứ mình cứ rồi chụp bia bì bà đấy ok bà hoa tu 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 hoa ô anh đi đi đang bù ra bảo sáu nãy hay là sau này hai biểu nó mà áo hai biểu nó sẽ lên như mà đi ta tay này cô tao ta tay sẽ tao lưu lý sĩ bà mẹ xin ta tay sẽ tao ta tay cô tao sĩ bà mẹ nó đau nghĩ do thế lại đó nó lâu sợ xin nó để mình nó lấy tay sĩ nó cao giá xin mà đi thì mà đi bà ta lý sợ ta tay sẽ tao mà nó phụ lý đi ta tay sẽ tao sợ ta phải cô tao trả mẹ bọn nó ta lý ta tay sẽ tao sợ ta phải cô tao trả bà mẹ ấy là lì phải lau lè là cậu đã sắc ngao tàu mà xí, giang ngô cái linh này cái ta chơi là bẩn, giang ngô ngô cái linh này cái ta chơi cái là bả cái ta chơi cái đông đông nguy sĩ biển bù bấy lên mà tụi đó đông nó huy cái mà vui đa số đó, sau này đứng người bây giờ số bù lùm nhà thiếu, nó sau này đứng người bây giờ số bù lùm nhà thiếu đông đông á, ta lia cô tàu nó phải cô tàu thì giang ngô đã tính sẽ tàu nó, sĩ biển mà biểu tham mê ok bả. Thì mà bây giờ thì bây giờ này lấy lưu ra bà này nó. Ê là lìa sắc cô tên ngã tao mà xin. Sắc cô tên này ngã tao mà. Xin xin áp lâu lấy mì này nó.
စင်းစင်းကဘလောက်လဲမီးနေပါတယ်ရှင်စင်းစင်းကဘလောက်လဲမီးနေနေဦးချိပေးမယ်ဘလောက်လေးဒါမျိုးလေးအာဒါလေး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 တွက်ပေးမယ်နော်တိုက်လေးစင်းစင်းဒါလေးတွက်ပေးပါမယ်ရှင်ရော့စင်းစင်းဟိုဒါလေးအာအရင်တွက်ပြောင်းဇူးတီတော့ဘာဘာရှာနော်ရော့ဒါလေးတွက်ပေးပါမယ်နော်စင်းစင်းလေးရေစင်းစင်းလေးစင်းစင်းဒီလိုမျိုးအသေးပုံလေးလည်းရှိတယ်နော်အသေးပုံလေးလည်းရှိတယ်အရွက်ပုံလေးလည်းရှိပါတယ်ဆွဲသီးလေးတွေကဒီမှာစင်းစင်းမှာရှင်းနောက်ခါကျရင်ထက်ထက်ကိုလည်းဇက်ဆွဲသီးမပို့ရသေးရပါဟာနဲ့ဒီမှာဇက်ဆွဲသီးလေးထက်ထက်ကိုလည်းဇက်ဆွဲသီးပို့ပေးထားရနော်ထက်ထက်ကိုဇက်ဆွဲသီးပို့ပေးထားပါတယ်ရှင်ထက်ထက်ကိုဇက်ဆွဲသီးပို့ထားဒီမှာဇက်ကလေးပို့ထားပါတယ်ရှင်ဇက်ကမနေ့ကပေါ်လာနေတယ်ခုနသိန်းလားမသိဆွဲသီးနောက်လာအပေးဦးမယ်တဲ့ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဒါလေးကကြတော့ရှောက်သိန်းနဲ့9000တထောင်ချက်ပါရှင်ရှောက်သိန်း9000နဲ့ယူပါရှောက်သိန်း9000ချက်ပေါ့နော်ရှောက်သိန်း9000ချက်ပါရှင်ဒါလေးကညီမလေးစင်စင်မှာရှောက်သိန်း9000ချက်ပါရှောက်သိန်း9000ချက်ပါဆွဲသီးရရှောက်သိန်း9000ပါရှင်ရှောက်သိန်း9000ပါဆွဲသီးနောက်လာအပေးမယ်အပေးပါရှင်အပေးပါရှောက်သိန်းခု10ရာထောင်တောင်းသိန်းရှောက်သိန်း90006 3900စင်စင်ရေးပို့လိုက်ပြီเนาะယူမယ်ဆိုရင်ပြောပေးပါရှင်ယူမယ်ဆိုရင်ပြောပေးပါရှင်เนาะနောက်ခါကျရင်ဒေါ်လာအိုးလေးတယ်မှာပြန်ပြီးသွားပြီဒေါ်လာအိုးဈေးလေးဒေါ်လာအိုးဈေးမသိပဲနဲ့ဝယ်လို့မရဒေါ်လာအိုးပြန်ထည့်လိုက်ညီမလေးဒေါ်လာအိုးပြန်ချိန်ခံလာအသေးဆွဲသီးလေးလှလိုက်တာတဲ့ပုံစုံပုံစုံကျေးဇူးတင်ပါ M နကလေးရတန့်စင်4သိန်းနဲ့6000ပါ M နကဖယ်နာရှာလိုက်တာဒီမှာတက်လေး M နကတ်4သိန်းနဲ့6000ထောင်လိုက်4သိန်းနဲ့6000မှာဒီထောင်လိုက်ရင်ရ4သိန်း6000မှာတစ်ဖက်ကို2သိန်း3000မှာမသက်ပုံရိုက်ပြမယ်တန့်စင်ပြေးသွားပြီလေလိုက်လေးနာတော့မှာမလို့လိုဝါလေးပြခိုင်းလိုက်လေးနာတော့မှာမလို့ပြေးကိုသွားပြေးပါပြေးကိုသွားပြေးပါ M 4ပါရှင် M 4ပါရှင်4သိန်းနဲ့6000နဲ့ယူပါရှင်4သိန်း6000ယူပါရှင်ဒါကဈေးကျသွားပြီပေါ့နော်ညီမလေးအရင်တော့17သိန်းဟာကအခု9သိန်းရှောက်တောင်းမယ်ကြပါတော့ထိုးထိုးရေယူလိုက်ပါမမတက်နဲ့မတွေ့ချင်ဘူးလားမမတက်နဲ့မတွေ့ချင်ဘူးလားဒီလောက်ရွှေတွေရွှေဆန်ဖွင့်လို့ရပြီစိန်တွေရောရွှေတွေရောအားပေးပြီးရောမမတက်ပြည်မျိုးကိုနည်းနည်းလေးလာတွေ့ရတာတွေ့ချင်ဘူးလားရှင်တွေ့ချင်ဘူးလားရှင်9သိန်းရှောက်တောင်းယူပါရှင်9သိန်းရှောက်တောင်းယူပါရှင်အသေးဆွဲစီးကဘယ်နှပဲလဲဒါလေးကအသေးဆွဲသီးလေးကရှောက်သိန်းနဲ့9000ဒါလေးကအသေးဆွဲသေးရရှောက်သိန်းနဲ့9000ဒါစင်စင်းအောင်တွက်ပေးထားတာဒါစင်စင်းအောင်တွက်ပေးထားတာရှောက်စက်နဲ့9ပါရှင်ဒါလေးက9သိန်းနဲ့ရှောက်တောင်းပါရှင်အဲပြောင်းမြန်တော့တို့က तू က69 तू က90ရှောက်ဦးမိုက်နေရောနော် तू က69နဲ့9 तू က90ရှောက်ပါရှင်ဒါကတော့အောင်လန်ကထွထွေးဆိုတဲ့ညီမလေးကိုပြပေးတာပါထွထွေးဆိုတဲ့ညီမလေးကိုပြပေးရပါရှင်စင်စင်အောင်လဲပြပေးပြီးတော့ပါပြီရှင်ထွေထွေရရှောက်စက်90နဲ့ရှောက်နော်90ရှောက်ပါအားပေးပါအောင်အားပေးပါအောင်ထွေထွေအားပေးပါအောင်ရှင်မသက်တို့ဒါကြိုတင်ကြုံညာတာပေါ့နော်ကြိုတင်ကြုံညာဆိုတော့မသက်တို့အားပေးညူညူမညူညူနော်ပြီမျိုးကိုလာမှာဖြစ်တဲ့အတွက်အားပေးကြပါအောင်ကိုကဘယ်လွှဲပြီးသားလားပါလားလွှဲပြီးသားလားမင်းလွှဲပြီလေလွယ်ပြီလေ။ဟိုအစီကြဆက်ဝယ်ထားရတဲ့သူစားနဲ့ချပြီးလောက်အောင်။ဒီမှာလက်မပို့လိုက်အဲ့ဒါလေးရှာခိုင်းလောက်တက်တက်ကလေးလောက်ခိုင်း။နော်။နောက်ခါကျရင်သူစားဝင်ပြီးသွားပြီနော်။ဖဲပွင့်ပုံနောက်ညတစ်ခုနဲ့ကောင်းစိတ်ဝင်တစ်ခုယူမယ်နော်တဲ့။လွယ်မဲ့ဖုန်းနံပါတ်လေးပြောပေးဦးနဲ့အမဓာတ်ပုံရိုက်တာဓာတ်ပုံရိုက်တာမကြီးမတက်အပီပြန်ပေးမယ်ရှင်။ဒီဖုန်းနှလုံးကလွယ်ပြီကျန်တဲ့ဖုန်းကြီးကလွယ်ခိုင်းရင်လုံးဝမလွယ်နဲ့နော်9923116669เนาะအဖုန်းလေးမမာတက်ကိုလွယ်ပြပါရှင်9923116669မမာတက်ကိုလွယ်ပြပါတခြားဖုန်းကြီးကလွယ်ခိုင်းရင်လုံးဝမလွယ်နဲ့နော်မမကျေးဇူးတင်ပါတယ်ဒါမသက်တို့စုတက်ထုတ်အထယ်ဆိုင်စုတက်ထုတ်ရွှေဆိုင်နေရောင်းပြရဖြစ်ပါတယ်ဒီပေးတစ်ခုဝယ်သုံးနေနော်ဒီပေးတစ်ခုဝယ်သုံးပါတယ်ရှင်မငုပါလေယူသွားပါပြီချစ်တော်မဒီတမကချီပွားတိုးတက်ပါစေဒါနောက်တွေပါနော်ရဲနာစိန်ရက်ကိုဇဲတောက်တန်းကစားနိုင်ပါစေမငူပါဝင်အောင်နောက်တဖိဖိနဲ့နောက်ကိုဆုတ်သွားကုန်နိုင်တယ်ဟုတ်အားဟိတ်ကုန်သွားလားဝင်လာတော့ရဲနာဒီကုနဲ့မကွာမြင်ပါစေစုမုံကောင်တောင်းလိုက်ပါရဲဒါခေါင်းစည်းတွေလည်းပါလာမှာဖြစ်ပါတယ်အဲ့တလားအားပေးပါအောင်ခေါင်းစည်း5000ပါခေါင်းစည်းတွေ5000ချက်နဲ့အားပေးလို့ရပါပြီနော်ခေါင်းစည်းက5000ပါအဲ့မမောက်ရိုက်ပြလိုက်
မငူဝါကိုရိုက်ပြလိုက်နော်မငူဝါပါရှင်ကဲဘာလေးအပေးချင်ကြသေးတုံးရှင်လက်စွပ်လေးပြပါလားစူစူကဘာလက်စွပ်လေးလိုချင်လဲရှင်အခောက်လက်စွပ်လေးဆိုရင်9သိန်းခွဲကျက်နဲ့ရမှာဖြစ်ပါတယ်ရှင်ဒီမှာပါဒီအခောက်လက်စွပ်လေးဆိုရင်အခောက်လေးဆက်လျှောက်ပေးအခောက်လေးကို9သိန်း9000ကျက်နဲ့ရမှာဖြစ်ပါတယ်အခောက်လက်စွပ်ကို9သိန်း9000ကျက်နဲ့ရမှာဖြစ်ပါတယ်ရှင်ဒါလေးက9သိန်းနဲ့9000ကျက်ပါတဲကျော်ပဲလို့များခုနှစ်သိန်းနဲ့9000ကျက်နဲ့ရမှာဖြစ်ပါတယ်အခောက်လက်စွပ်အခောက်လက်စွပ်မှမဟုတ်ဘောเนาะလက်စွပ်တွေကတော့မတက်ရှိမှာဘန်းနေဒါလက်စွပ်ဘူးတွေကြီးပဲပေါ့เนาะဒါလက်စွပ်ဘူးတွေကြီးပဲအဲမတက်ဒီနေ့ကျတော့မခင်အားမခင်ဖြစ်တာလှမ်းเนาะဒီထဲမှာဆိုလဲဒါဟန်းချင်းကြီးစွမ်းနာပြအောင်ပြအောင်ဆိုတော့မတက်မပြဘူးစီတူလင်ကျိုးတွေရောအင်ပါရာဟန်းချင်းကြီးရောစုံလို့စီလို့ဒီထဲမှာဆိုဟန်းချင်းမယ်လိုဒီဟန်းချင်းကြီးရောပေါ့เนาะဒီမှာမယ်လိုဒီဟန်းချင်းကြီးရောအစုံရှိတယ်မတက်ကမခင်တော့တာပေါ့เนาะမခင်းတော့တာဒီမှာမခင်းလိုက်တော့တာရောက်တာနောက်ကျသွားလို့เนาะဒါလေးကဟိုပါပေါ့မယ်လိုဒီဟန်းချင်းလေးပေါ့เนาะမယ်လိုဒီဟန်းချင်းလေးပါရှင်เนาะနောက်ခါကျလက်စွပ်ပုံလက်ပါဆိုပါလုံးနေဒီကမပါဘူးလေဘုံလေးယောအားလို့ဒါကြောင့်2000 PC ကိုလေးခဏလေး2000 PC ကိုလေးတွေပါတိုင်းလည်းမတက်မခင်းရတော့အခောက်တွေပေါ့နော်အခောက်တွေမခင်းရတော့ပါဘူးရှင်အခောက်လေးတွေမခင်းရတော့ပါဘူးရှင်အခောက်တခြားခဲရောင်းသေးလားမရောင်းတော့ဦးမတော့ကေးနော်အဲ့ဒါဆိုရိုက်ပြပြီလားဒီတုံတွဲကိုရိုက်ပြပြီလားရိုက်ပြပြီဆိုလက်စွပ်ဘူးတောင်းတာဘယ်ပြနေမှာဒါလက်စွပ်ဘူးတွေပါရှင်ရော့ဆွဲသီးတွေသူ့အနေနဲ့သူပြန်ထားရော့ဆွဲတိရဲ့သူ့အနေနဲ့သူပြန်ထားဒါအခောက်လက်စွပ်တွေကဲဒီမာတွေပါလက်စွပ်တွေနော်လက်စွပ်ကိုတွက်ရှင်နေဟာဒါတွက်ခိုင်းလို့ကလက်စွပ်တွေကဒီမှာအများကြီးရှိပါတယ်ဘတ်တိုပစ္စည်းတွေတဲဖို့တွေပြုတ်ဖို့တွေခင်းဖို့တွေကျင်းဖို့တွေလောက်လိုက်ပါအောင်မယ်ရှင်နှစ်ဖက်မှာပြန်တွေ့ကြမယ်ရှင် like က2နာရီကျော်သွားပြီဆိုတော့အလုံးတက်တာနော်